Ghost Story World Channel ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထောင်လွင့်တန်ဆက်ပေးချင်တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့မဟုယရန်ဆွေဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းတစ်ခုထောင်လွင့်တန်ဆက်ပေးမှာဖြစ်ပါတယ်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုဆက်လိုက်ပါရမယ်။ကျမတို့ခိုင်ပါရှင်။ညဟာထူးခြားစွာတိတ်ဆိတ်ငြိမ်သက်လျက်ရှိနေတယ်။အမောင်ဒူရီယာလေးပန်ဝဲကျန်တဝိုက်ကိုဖြန့်ကျက်ဖုံးထားလိုက်တယ်။ကောင်းကင်ပြင်ပေါ်မှာကြံရံတွေရှိသည်ဆိုတော့လေတိန်ညိုတိန်မဲတွေကဒုတဲ့ကြီးမစွာဖုံးထားတဲ့အတွက်ဒီလောက်ပိမ့်ပိအောင်မောင်းနေကြတာဖြစ်ပြီးတယ်။တောင်ကုန်းလေးပေါ်မှာရှိနေတဲ့တစ်ချောက်ပင်ကြီးတွေတက်ပင်ကြီးတွေမှာအမောင်တူအောင်မှာတော့ပုံမှန်သဏ္ဍာန်အမျိုးမျိုးရှိနေကြရကနေလေတိုးလိုက်တိုင်းရိမ့်ထုံးလှရှာနေတဲ့ပုံမှာမကောင်းဆိုးဝါးကြီးတွေနေတော့မှသဏ္ဍာန်တူနေတယ်။နေရာမှာခြံရွေးမြင့်အနောက်ဘက်ကစွန်ကိန်းရွာကြီးနဲ့မဝေးလာတဲ့ဟူကောင်းတောင်ကုန်းပေါ်မှာဖြစ်ပြီးတယ်။အဲ့ဒီတောင်ကုန်းပေါ်မှာတန်ချိုင်ဟောင်းတစ်ခုရှိတယ်။အဲ့ဒီတန်ချိုင်ဟောင်းမှာရှေးဟောင်းရတနာပစ္စည်းတွေမြုံနှံထားရဆိုရတော့လကောင်။မိုးချိုးသွားတဲ့စီမံပြုတ်လုထားတဲ့ဓာတ်တလက်ရှိရဆိုရတော့လကောင်။နဗရ9ပါးနဲ့စီရင်ပြုတ်လုထားတဲ့နန်းစင်လေဆွဲရတနာတကုံရှိရဆိုရလကောင်။အဲ့ဒီတည်နေကြောင်းရွာနီနာမှလူများတော့လကောင်။ပန်ဝင်းကျင်းမှလူများတော့လကောင်။ညားစွာစိတ်ဝင်စားမှုရှိကြတယ်။အဲ့ဒီရတနာတွေကိုအရေးစွန်ကလာရောက်ရှာဖွေသူတွေလည်းရှိခဲ့ကြပါသေးတယ်။တို့တော့အဲဒီလိုလာရောက်ရှာဖွေကြတဲ့သူတိုင်းကြောက်မက်ဖွေရအန်ဒီတခုခုနဲ့ကြုံတွေ့ရတယ်လို့ဆိုကြတယ်။တချို့ကဝိညာဉ်တွေကြောင့်တော့လကောင်။တချို့ကတင်ကြိုင်ဟောင်းအနီးမှာနေထိုင်တဲ့တော်ရိုင်းတရိတ်ဆန်တွေမကောင်းဆိုးဝါးတွေရဲ့နှောက်ယှက်ဖြက်ဆီးမှုကြောင့်တော့လကောင်။အမျိုးမျိုးထင်ကြေးပေးကြတယ်။ညီတို့ပင်ဖြစ်ပါစေ။ဟူကောင်တောင်ငုံဘုံမှာရှိတဲ့တင်ကြိုင်ဟောင်းကိုအရေးစွန်ကတွန်းရောက်ခဲ့ကြတဲ့သူတိုင်းအန်ဒီရဲ့အနှောက်ယှက်တစ်မျိုးမဟုတ်တစ်မျိုးနဲ့တော့ကြုံရသေးကြောင့်မတော်ဝင်မလာဝင်ကြတော့ပဲလူအများကွင်းဆောင်ရာနေရာတစ်ခုဖြစ်ခဲ့ရတယ်။ညဘက်မဆိုးထားနဲ့နေ့ခါရီမှာတော့မှတယောက်ချင်းနှစ်ယောက်ချင်းအဲ့ဒီကုန်းမော်ကိုမတော်မလာဝင်ကြပြီ။အခုအခါအဲဒီလောက်အမှောင်မိုက်နေတဲ့အချိန်မှာဟူကောင်းတောင်ကုန်းဘော်ကိုလူသုံးယောက်တက်လာတယ်။သူတို့ဟာမီးအိမ်ငယ်တစ်လုံးဓာတ်လန်လက်နက်တွေယူဆောင်ပြီးတော့အရေးစွန်တက်လာကြကြတာဖြစ်တယ်။ဒါအပြင်သူတို့မှာတရွင်းနဲ့ပေါက်တူတွေလည်းယူဆောင်လာတယ်။သုံးယောက်လုံးကအသက်30ဝန်းကျင်အရွယ်ရှိနေပြီးတော့တံမြန်ဖြတ်လိုက်တဲ့သူတွေဖြစ်ကြတယ်။သူတို့သုံးယောက်မှာတောင်ကုန်းဘော်မတက်လာခင်ကရဲစိတ်တင်တဲ့အနေနဲ့အရက်တောက်ထားတဲ့အတွက်အတန်ငယ်မူးနေတာ။အခုလိုအမောင်တို့ကြီးစိုးထားတဲ့ညအချိန်မှာတရေ၆တယ်လို့နာမည်ကြီးနေတဲ့ဟူကောင်တင်ကြိုင်ဟောင်းကိုအရေးစွန်ကလာခဲ့ခြင်းရည်ရွယ်ချက်မှာရန်နာပစ္စည်းတွေရှာဖွေကြရန်အတွက်သာဖြစ်ပေးတယ်။ဒိတ်နေ။မင်းအပြောကောင်းလို့သာအရေးစွန်ပြီးတော့လိုက်လာတာပါကွာ။မှောင်လိုက်တာလေလွန်ပါလျော။ဟုတ်တယ်မင်းပြောတဲ့ယန္တနာပစ္စည်းတွေရှိတယ်ဆိုတော့တေးကြရလားကွာတော့ကြယန္တနာမတွေ့ပဲတစိနဲ့တွေ့နေမှာပြေးပေါက်မားနေပါအောင်ပဲကွာစိန်တန်းနဲ့အီကျော်တို့ကလည်းကွာငါလည်းမတေးကြပဲမင်းတို့အခုလို့ခေါ်လာခဲ့ပါမလားတေးကြလို့ခေါ်လာတာပေါ့ကွာမင်းကဘလို့တေးကြတာလဲဒီတင်းကြီးဟောင်းထဲမှာယန္တနာပစ္စည်းတွေရှိတယ်ဆိုတာတေးကြတယ်ဘာကြောင့်လဲဆိုတော့ငါဖိုးကိုယ်တိုင်တေးတေးချာချာပြောပြခဲ့တာကွာတို့လာရှာတော့ကတော့တင်ကြိုင်နေရတားလုံလို့စက်တင်လုံလို့တတဝါကြီးတကောင်ထွက်လာလိုက်လို့ထွက်ပြေးခဲ့ရတယ်လို့ပြောဘူးတယ်ကွာဒါဖြင့်ဒိုးလိုက်တရီထားကြမှာပေါ့တစိ၆တာမ၆တာတက်စွန်ကိန်းရွာလူတွေတည်သွားကြရင်မလွယ်ဘူးဟန်လိုင်းလာနဲ့စွန်ကိန်းကနှရွာတရွာတင်းမြတ်နေကြတာမဟုတ်လားဒိုးလာမန်သိရင်ဒီလူကကျေနပ်မှာမှမဟုတ်တာစိုးရိမ်နေစမ်းမှနဲ့အေးကြော်ရဲ့ဒီလိုအချိန်မျိုးမှာစွန်ကိန်းရွာလူတွေဒီနေအောင်လာဝင်မှုမစိုးထားနဲ့အိမ်နဲ့အိမ်ပြေအောင်ထွက်ဝင်ကြမှာမဟုတ်ပါဘူးမင်းစိတ်ချစမ်းပါဒါဖြင့်လည်းပြီးတာပါပဲကွာတတို့သုံးယောက်မှာချင်းတွင်မြင့်အရှိတ်ကဲမှာရှိတဲ့ဟန်လိုင်းလာရွာကြီးမှာရွာသားတွေဖြစ်ကြတယ်တင်းတင်စိန်တန်းအေးကြော်လို့သာဖြစ်ကြတယ်ချင်းတွင်မြင့်ဘက်ကမှာရှိနေတဲ့ဟန်လိုင်းလာရွာနဲ့အနောက်ဘက်ကမှာရှိတဲ့စွန်ကန်းရွာတွေမှာတရွာနဲ့တရွာရန်ညိုးပွားပြီးတင်းမြတ်မှုမရှိကြပဲအချိန်မှာ1885ခုနှစ်ကာလဖြစ်ပြီးတော့တိုင်းပြည်အခြေအနေမငြိမ်မသန့်တဲ့အေးချမ်းမှုမရှိတဲ့အချိန်လည်းဖြစ်ပြီးတယ်ဒီအတွက်ကြောင့်ကိုဂျေတာနဲ့ကိုကိုရဲ့ရွာနဲ့ကိုကိုနေရနဲ့ကိုအုပ်စုတွေဖွဲ့ပြီးတော့တဘူတမင်းထူထောင်နေထိုင်ကြတဲ့အခြေအနေပဲ1885ခုနှစ်မှာညနေဖြူနေချယ်ရီကဘောင်ဘေဘာမာတက်ကော်မတီကိစ္စကိုအကြောင်းပြပြီးမြန်မာနိုင်ငံကိုအကြောင်းမဲ့ကျူးကျော်ရန်ဆလာကြတယ်အကြောင်းမရှိအကြောင်းရှာကမြန်မာနိုင်ငံအတွင်းကိုထိုးပဝင်ရောက်စပြုတ်နေတဲ့ကာလပေမို့တိုင်းရင်းသားတွေမှာလူသူလက်နက်တွေရသမျှစုဆောင်းနေကြတဲ့အခြေအနေဖြစ်တယ်ချင်းရွယ်မြေအနောက်ဘက်မှာရှိတဲ့စွန်ကိန်းရွာကြီးမှာရွာကောင်းကြီးဦးလာဖော်ကအုပ်ချုပ်ပြီးတော့အရှိတ်ကမ်းမှာရှိတဲ့ဟန်လိုင်းလာရွာကိုဦးတက္ကကစီမံအုပ်ချုပ်တယ်။နှစ်ရွာစလုံးမှာအင်ဂျီပေါင်း
ထောင်းနဲ့ခြေရှိ၍ရွာကြီးပြပြီလူအင်အားလည်းများကြ၏အခုချိန်မှာနေကျက်မျက်နှာဖြူတွေကျူးကျော်ဝင်ရောက်စပြုလာပြီဖြစ်တဲ့အတွက်နေရွာစလုံးမှာလက်နေအင်အားလူအင်အားတောင်းတင်းခိုင်မအောင်စီမံဆောင်ရွက်လျက်ရှိပြီ။အမှန်တော့တို့နေရွာမတည့်မြတ်ကြခြင်းအကြောင်းရင်းမှာနေကျက်မျက်နှာဖြူတွေရဲ့တရှိတွေကအတွင်းတရှိတွေထက်ကမလုံးတွေပြပြီးတွေးခွဲနေကြတဲ့အတွက်ကြောင့်ဖြစ်ပြီး။ဒါပေမဲ့တရွာနဲ့တရွာ
ောင်ရှိရာတောင်ကုန်းဘော့ကိုရောက်လာကြလေတော့တယ်။ဒိန်းနေတို့ကဒီနေရာမှာတူရမှာလား။အဖိုးပြောခဲ့တာကတော့ဒေတန်ဆိုင်ဟောင်းရဲ့မြေအောက်တနေရာမှာလိုင်ကူတစ်ခုရှိတယ်တဲ့။အဲ့ဒီလိုင်ကူထဲမှာကြောက်တလားနဲ့ထည့်ထားတဲ့အလောင်းတလောင်းရှိတယ်။အဲ့ဒီအလောင်းကစေးစီရင်နေထားတာဖြစ်ပုံရတယ်။အခုချိန်အထိမပုံမတော့ပဲပကတိတိုင်းရှိနေသေးတယ်လေ။နေစမ်းမအောင်အဲ့ဒီရုပ်အလောင်းဆိုတာကယောက်ျားအလောင်းလားမိန်းမအလောင်းလား။ယောက်ျားအလောင်းပဲ။ရှိခေကသူရဲကအဝယ်စားရနေပဲ။သူနဲ့တူရှေးအောင်ဓာတ်တက်လည်းရှိတယ်။နောက်ပြီးတော့ရန်နာကိုပါနဲ့စီရင်ထားတဲ့လယ်ဆွဲတကောင်လည်းရှိတယ်တဲ့။အဲ့ဒါပဲလားကွာ။မဟုတ်ဘူး။ရန်နာပစ္စည်းတွေလည်းအများကြီးရှိသေးတယ်လေ။စိတ်ဝင်စားစရာပဲဟိ။တချက်နေပါဦး။မင်းအဖွာအဲ့ဒီနေရာဘလို့ရောက်သွားတာလဲ။ရန်နာရီရောဘာကြောင့်တခါလဲယူမလာကြတာလဲ။ဒါလို့ကွာ။အင်္ဂလိပ်မြန်မာဒုတိယဆက်ဝဲကလာအတွဲမှာအဖိုးရောအင်္ဂလိပ်တွေကိုတိုက်ခိုက်နေတာနဲ့အဲ့လိုကာလာမှာပဲဒီနေရာအမတ်မထင်ရောက်ခဲ့တာ။ရောက်ပုံကလည်းစစ်ပွဲကာလာအတွင်းမှာတိုက်ပွဲတပွဲတိုက်ရင်နဲ့သူတို့ပျောက်ကြတတ်တဲ့အရင်နေတော့ဆုံးခွာရင်နဲ့ဒီဘက်ကိုရောက်လာခဲ့ကြတာပဲလေ။ရန်နာပြည့်စည်တွေကိုဘာကြောင့်တခါတည်းမယူခဲ့တာလဲ။စစ်ပွဲကာလာအတွင်းမှာလူတွေတောင်အသက်လူပြီးတော့ပြေးနေရတာ။ဒီရန်နာတွေဘလို့လှုပ်ရှူနိုင်မှာလဲ။ဒါကြောင့်နေရာပဲမှတ်ထားခဲ့ရတာ။နောက်တော့ဒီနေရာကိုသိရတဲ့သူတွေကစစ်တွင်းမှာပဲတဖြည်းဖြည်းချင်းနဲ့တည်ကုန်ကြတာ။နောက်ဆုံးအဖိုးတယောက်ပဲကြံခဲ့တော့တာလေ။ဒီเจ้าနေရောအဖုံးမသိခင်ကပြောသွားခဲ့လို့ငါတော်သိခဲ့ရတာတိန်းနေပြောတာဖြစ်နိုင်နေกว่าစိန်တန်းရဘာကြောင့်တော့ဟူကောင်းတောင်ကုန်းပေါ်မှာတဆေ6ခင်ရတဲ့သူတိုင်းရှေးခေအဝယ်စားနေတဲ့လူတွေကိုတွေ့ရတယ်လို့ပြောတယ်နောက်ပြီးတော့လာပြေးလာခွေနေတယ်မှာဓာိုင်းတလက်ကိုကိုင်းထားတဲ့လူတယောက်ထွက်လာတော့လေမြင်ရကြရတဲ့တည်းလေမင်းတို့နှစ်ယောက်ကလည်းအယူသီးနေကြစမ်းပါနဲ့กว่าလောကမှာရုပ်ရှင်နဲ့ရှိရမှာပေါ့နန်းဆိုတာဝိညာဉ်ပဲတို့ပတ်ဝန်းကျင်မှာမြင်နာရီရောမမြင်နာရီရောဝိညာဉ်တွေကအများကြီးရှိနေတာပဲကွာ။ခိုင်ကွာ။ဒါဖြစ်လေအချိန်မရှိတော့ဘူး။ဒုလုံးဆရာရှာလောက်ကြရအောင်။ဒလုံးဆိုကကုန်းမြေတဝိုက်ကိုလှည့်ပြီးတော့ထိုးကြတဲ့နေရာတွေကိုလိုင်းလံကြည့်ရှုကြတယ်။တောင်ကုန်းပေါ်မှာကြောက်တုံးကြောက်ခဲကြီးတွေပေါ်တယ်လို့တစ်ပင်ကြီးငယ်တွေကလည်းထူထပ်လာတယ်။တချို့နေရာတွေမှာတောင်ပို့တွေရှိပြီးတော့ဂူပန်းဝါတပွဲဖြစ်နေတတ်တယ်။တချို့တောင်ပို့တွေအတွင်းကနေမွေတွန်တန်တွေကိုကြားရတယ်။တနေရာရောက်တော့မှတောင်ကုန်းထိပ်မှာလွန်စွာမြင့်တဲ့ကញ្ញင်ပင်ကြီးတဲ့တွင်ကိုလှမ်းပြီးတော့မြင်ရတယ်အဖိုးပြောသွားတာကတော့ကုန်းမမရှိတဲ့တပင်မြင့်မြင့်ကြီးတပင်အနာမှာဂူပေါင်းတစ်ပေါက်ရှိတယ်အဲ့ဒီဂူပေါင်းထဲဝင်ရမလို့ပြောတယ်အဲ့ဒီနာသွားကြရအောင်တုံးရောက်တာအဲ့ဒီတပင်ကြီးရှိအောင်တက်လာကြတယ်အဲ့ဒီတပင်ကြီးတဝိုင်းမှာလေတောင်ကုန်းကြီးတွေတောင်ပိုကြီးတွေများစွာရှိကြတယ်သူတို့တုံးရောက်တောင်ကုန်းတဝိုင်းလိုက်လံရှာဖွေနေကြဆက်မှာသူတို့နဲ့မလန်မကန်တောဆက်အတွင်းကနေအရင်မဲကြီးတခုကသူတို့နောက်ကနေချိန်ရဖြောက်ပြီးတော့လိုက်လာတယ်တခါတည်းရန်မီးအောင်တစောတစားနဲ့ထိလိုက်တဲ့အခါမှာမျက်လုံးနေရာမှာနေရတဲ့အလင်းစက်နှစ်ခုဖြာထွက်လာလေတယ်။သူတို့နောက်မှလိုက်လာတဲ့မဲမဲတရဟာခြေတန်လုံလာတဲ့အတွက်အနီးကပ်လာသေးတယ်အောင်လို့လူသုံးဦးတို့ကမသိနိုင်ကြပါဘူး။ဒီချိန်မှာစိန်တန်းကအလုံးလုံးနေရင်းနဲ့စိတ်ထဲမှာမတုံးမတန့်ဖြစ်လာတဲ့အတွက်နောက်ကိုဖြတ်ခနဲလှည့်ကြည့်လိုက်ရာနောက်ဖက်တော့ဆက်မှာရဲရဲနေလျက်ရှိတဲ့မျက်လုံးစုံကိုတွေ့လိုက်တယ်။ဟေးဟိုတော့ဆက်မှာနေနေရဲ့မျက်လုံးကိုတွေ့လိုက်ရတယ်ကွာ။ဘယ်မှာလဲကွာဘာမှလည်းမရှိပါလားဟုတ်တယ်ဒီကောင်သွေးဦးသွေးတန်းနဲ့မြင်မိမြင်ရမြင်နေရဖြစ်မယ်ထင်ပါရဲ့ကွာအဲလိုဆိုပြီးတော့တုံးရောက်တာဂူပေါင်း800စီကိုတဲကြီးမဲကြီးလိုက်လံရှာဖွေတယ်မကြခင်မှာပဲအဲရီတက်ပင်ကြီးနဲ့မလန်မကန်မှာအပေါဝါကိုခြုံရည်တွေပိတ်နေတဲ့ဂူပေါင်းဝါတစ်ခုကိုရှာဖွေတွေ့ရှိကြလေတော့တယ်တရုတ်ရီဟာဂူပေါင်းဝါမှာပိတ်နေတဲ့ခြုံရည်တွေကိုတဲကြီးမဲကြီးရှင်းလင်းနေကြစမ်းမှာတရုတ်တုံးရောက်နောက်ဖက်ကနေနေရဲတဲ့မျက်လုံးအစုံနဲ့မဲမဲတရဟာတဖြည်းဖြည်းချင်းကလာပြီးသူတို့ပေါ်ကခုံအောင်လိုက်လေတော့တယ်။ပါလာရဲ့လက်နဲ့တွေနဲ့ကြောက်လန့်တကြပြန်လေတိုက်ခိုက်ကြတော့လေအင်အားကြီးတဲ့အဲ့ဒီတတဝါကြီးရဲ့လှည့်မြန်တဲ့တိုက်ခိုက်မှုတွေကြောင့်လူသုံးယောက်မှအမောင်တူတွေမှမရှုမလခင်ရတယ်။တမန်ကြားနဲ့ခရောင်ကရန်းနဲ့အော်ဟီရင်နဲ့တိမ့်တန်တဲ့စိန်တန်းမှနေရာမှာတည်ဆောင်းသွားပြီးအေးကြော်တယောက်သာဒံယာရီနဲ့တောင်ကုန်းအောက်ကိုပြေးဆင်းသွားနိုင်လေတော့တယ်။မဟုရညာကတော့အဲ့လောက်ရက်ဆက်ကြမ်းကြုတ်တဲ့မြင်ကွင်းကိုတိုက်တီလုံးနဲ့အမောင်တူထဲမှာနှမြုပ်ပြောက်ွယ်သွားလိစီတော့တယ်။စုံကိန်းကြီးပါ
เช่นนี้เนี่ยน้องไปแก้มาชื่นีไปรอหูกลางตากงเนี่ยมาเวลาเนี่ยนี่ยามาชวนเดทท่าเจมส์ไปเลยเอ็นจีบังจะทำนี่บ้างสิไปรอเลี้ยงกันจนนี่เนี่ยแต่เมื่อวันจะพิจารณาตัวนี้ที่บ้ามาแสงกับเช่นเช่นนากาวะเนี่ยมาลุงยูรีชอนอนในทางใจ ชวนเด็กๆรู้แต่ด้วยเนี่ยสั่งลูกาฉันนั้นจะรีมาทัดทัดเอาทารีด้วยแม่บังเลี้ยงชินีเลยเอรีเอ็นจีมานักสามยังเอ็นจีพี่ไปเชื่อมาชวนลูกจีอุลาพ่อเย่เอเมพี่ไปเลยเอรีเนี่ยด้วยมาอุลาพ่อไปใส่เนี่ยเลี้ยงรีเจ้าหน้ามีหน่วยยาสวัสดิ์ใช่จ้าระแต่ว่าเราอาจจะงาใส่จอยเวชินีไปนักขโมยกากาชาวเดซาวเน่กูแค่น่าท้าใจแต่มาเรียมาเจ้ามิวเชสิทัดแต่เนี่ยมาเจ้าด่าพี่เจ้าเลี้ยงสวะไม่มีรูปมีบอกกู มาดียาจูจอยยาซาลาเร่ตั้งแต่มาเห็นตัวเรโก้จงเลยได้แค่ยาด้วยลูดูสูสังเจตัวยาเก่าหนึ่งสูเจและในยี่คารีสูสังตัวหลังเจนุโก้จูเดนเปียเซมูรีเปียวเลียชีเร่ตัวมาสนิทเจ้าตัวจอนามินเน่ตาต้องยาชีเร่ตัวรากาตาเจนิมังาตาเง่สันนันดาโรเงสิงเรกาจวนวิสังชาวทาร์มวิซาตาพิเปเร่ทวิเม อุลาพอตอนนั้นไม่รู้กันสนานาโกตายยันเดียวเกตุเช็คเงาอยู่สู่สังชาวทารีตัวนั้นนิมานัวเลยโนโซไปดูพิจารณาด้วยสนานาโกยืนยันเกตุเข็นด้วยใจคู่ขามายีโกต้องยอมลงมาอัตนาเสจอยู่ในชินิจับีอโกเจซองตัวนั้นอัตนาสังงานเนจอนีบีตัวนั้นสนานารู้กันลูบังท้าใจแต่มากะเพียบเชนเล่ช่วยตัวเลยนิมังอารอเอเอเซซีนี่เดือดทวิเม่ใส่ตากาจังไคเน แต่ใครยิบยันยาริโกจันเจนสวัสดิ์ยาวตลอดอนุยันยาวเลยยาสวัสดิ์เนตเตอร์ดูจะขาดยันสองที่ไปรอตะเชนสุดตลอดจะขาดยันส่วนยังจะเข้าแลนโชมีนซีมีอาบีที่ยันยาริโกที่เอาเทลิจันนี่เลยสุดเลยจะขาดยันมาเลยเชียร์ปีศาจจันซาริโกอับปะรกอลิลานี่จะดีตัวนั้นจะจารุมาจะอุทองเซนี่ก็ยันหนุ่ยเชจ้าตัวเลยตัวนั้นก็ลูบงจันบียูสุดละนิมามาลูบงนี่ก็ช่วยช่อมอรี ทำไมไม่มาสั่งเจมิวมาเข้าไปเนี่ยชาวจ้าปีตาเร่แค่ยาเจนเจมิวมีรอชีเร่จะขาดเดียมาอันยานเนี่ยยอมไปเลี้ยเจมิวมาเข้าไปเนี่ยนี่ก็ต้องเอาเทตายยี่แรงยี่ท้ายใครรีเลี้ยจิยาเรคามานิมามาอากูนี่ยังเนี่ยแรงยี่ดูสว่าเชื่อมใจได้ขนาดไหนดูทำไมอากูอาจจะพิจารณาเนี่ยพิจารณาเป็นจิกาอาเมียมุติมิชิลาบีไม่ป้องอะไรนี่เลยอ่ะแสดงผมมาเก้ามาสับไว้กับผมไว้เก้าหนูเลยบาลูเล่กูเย่ มีโอกาสหน่วยหน่วยนานๆเนี่ยสตาร์ทเดียวแท้สามีตาเดียวยังปองปอนี่เลยสตาร์ทเดียวเสียดายเนี่ยยังยังอธิการมาจ้าวลากูดาราตาบอกว่าทำไมไม่ขออาบลามาพี่ส่งยังเลยตัวเดียวเช่นยันตีดาในสตาร์ทแค่อะไรนั่นเป็นส่งงานเด็กเก่าจ้าเซนโซจิตีกี้อะไรสิเดียมล่ะดาจะเจนคาร์โรยามาบอกอันนี้จะสิ่งเดียวที่ลูกกำลังเอาหน้ามือเทนี่นั่นเป็นส่งงานเลยอ่ะเซนจิโอกำลังเอาหน้ามาเข้าป่าวยังสิ่งเดียวตานายน่ากูอ่ะ ป้าเจ้าเลยป้าเจ้าเลยสุรจีเกนเย่เชื่อมาไม่ยังเย่พายเอวเปลือกต้องชาไม่สูบีรอตีเดียนยังเจ้าตัวนายยากเกล้าไปเลยแต่ไปด้วยมาแต่ไปยังอันนี้จะกูชาบีอากูจะจ่ายได้แค่ไหนตัวอันนายยากเอาไปเอริจะกาเจ้าตัวร่างกายเย็นนี่เด้ตัวชาบีไปหูตัวด้านนั้นจะจวนเจนี่นิมังอูเชื่อมไปรอสกาอันไหนเปลี่ยนไม่เลยจังตีเดียดว่าเอชเชปี่ยังนี่จะเล็บเชจีจะนี่ต้องขามาสนานาอเมริกาทันนี่ได้ใครมา อุลาพ่อตาเนียกูทะลุขอบยอเร่จะเนียเชื่อแบบแกมาชินีเด้ฮันไลน่าอยู่กับอยู่กับจีอุตากาตัวอย่างตาเดียวก็ลบอยู่อาจารย์จะใครเนี่ยไปเลยบ่แต่ชาวโมบ่าวที่ยังอาตาอาจีพี่พี่เอ็งพี่พี่ที่ยังเนี่ยตัวตมีเจ้าเนี่ยเลสซาปีซาเจเนลูกยอเร่จะย้อนเนี่ยตัวมาชินีเด้ยังมียังสารเรื่องยังสิช่วยเลี้ยงวิเลนเคมีตาเลพี่สิบอกว่างาตบัวรอดีซีเซมาสู้เราลุ้นเนี่ยเก๋เมนูเนี่ยตบัวเราเลยเปลี่ยนจ้าบ่าว เอริกามานิมังะที่เกี่ยวกับมิวสุราที่เห็นตัวอุซาปิยาราสโรอากูไปอยู่ในปอบยางาอยู่เจเนเวทาบ่าวจะพักกันเมกลียาไงอยู่เจมีอยู่เจอมาอูเซนเซนซาซานเลี้ยบยาบานิลียาพามาเนียมเนเนกูเย่ไอ้นางสุดคุมาอากูอยู่ไอ้ยังอุซาปิยามาไปเลยจะใช่อาบ้าตะบัวเอาไปลุชิตเลยงาเราตะบัวดูไลเดเอริตุตามิลิโอจะฆ่านักฆ่าตัวบุรีอาจจะชอบมองลาปาร์เมกลีไปเลยงาตะบัวเรา หัวบ้านเล็กใหญ่ตัวร้านในเว็บปีศาจจะน่าเบื่อเอริกาตัวร้านก็ตัดยันจะใช้ใช้เนี่ยเสมาชาส่วนในสกังสุไลเดย์ส่งเงินให้ไลน์ล่ะก็
นายว่าเดียร์ยามีป้อนในจาราสุรพี่ป้ามลาพายาแต่จ้าตัวอย่างอุเบกเดมีเนี่ยขอบีหัวยามาจะคุกุลอยมาขับไปอยู่ละงาจ้าจีกังงาเช่นเอาตัวดูบุตรดาวแต่เราเล่ปุ่มในสมานเนี่ยกว่างาตาเราตีอย่างเปียวยามีอะคุเชนี่อะบังเบปามาติเกสัยอะจังเกสาวเชเมชาบิโอโดนายเงงูจูจอยยาสาวเนเจอร์ยาเปียเซนิจาราดีมีเนี่ยผิวเนเจอร์ยามาเล่มาตัววันละมาติจาร์เอะคุกาลามาดูดีอะ สีลงเงี้ยบีอีอาดาวเนี่ยจะบุเอเยจีเรกุยเขาบอกเลยป่ะอะคือฮาไลไลว่าอุตากาการันเอาและฮาไลเมสุยในยอดเดียวพี่ตัวบีโรอีอาดาวเนี่ยละมาอามาเมแต่จะเอาป่ะและฮาไลดาเบลีเขาหมายเอว่าเขาต้องดูตาสีจะมาจะนอนและขามาเมแต่เราตัวร่างกับตัวจูและฮาไลเดตัวเจ้าน่าจะนี่มาฮาไลไลว่าตัวใจยังเปลี่ยนเส้นใจน่าจะนี่มาอุลาพอไปใส่เนี่ยหลังเลยจีจะเส้นเนี่ยฮาไลไลว่ากูสั่งจะใจ เลยบอกมาอุลาพอตอนนั้นมีตัวนิมานุไล่ขจับไปสนันดาโรตัวนี้มาตั้งใจในกิจการเชิดด้วยเองจะยังเคยเลยบอกมาอยู่ตัวยาตาตัวดำยานี่เลยวันนี้มาแล้วนัดอยู่ว่าอยู่สาวตัวจ้าละฮาไลลาอยู่มาอัตยาเป็นมาชีสันเดอร์เรด้วยอดอนจ้าจ้าโลกยานเรด้วยสองแก้ววันจีลงมาช่วยแก้วจีกูยาวจ้าเลยอุลาพอรุลาเมลุลุลุบิโรจูดีอาจารย์จ้าทาร์เรด้วยฮาไลลาอยู่ว่าจะจีอุตกากรายแก้วพูมาลาจูเรอุตกามา อุตกามาอาตังอาเซจอยเวชีบิโรนักขามวยยังจะสาวเนี่ยแค่ยาลาตัวเดียวพี่ไปเลยที่นั่นตัวเย็นในเอเชียเขาสาวตัวละเช่นเจจีเรมาสาวเราทารีตัวเย็นเอเวนจึงอยากจะขามาโรสาวตาพยายามเนี่ยโลเลดิมิชิอาจึงมีเอเกนีเดี๋ยวนี้เดี๋ยวมาเต็มยาจ้าดีสูสีกามูช่วยกันจีนเอามาไม่ยังสวยยังหนุ่มเช่นใจด้วยอากูเกตุด้วยส่งได้ใครมาเชฟยังเอาจังเลย ยอมก็ในเอาชีนีไปเลยฮาไลลาอยู่มาอยู่ดูอภิวจาริกาเลยเอเดริโกโลเลเดมิชิอาเอแกมูพิวจารีกูไม่แน่ใจซะเมสเรเมกลิวเลยอะคุติมีอาทิบาลาลามาบอกว่าอะแค่ไหนมาอลาเปียเนียพี่มาบอตัวเราเนี่ยนิมานุโกลูจีเนี่ยมาวิเดนิยามาตีเดนิยาปีทารีขณะจารีคามาโรน่าเพื่ออะแค่ไหนมาอัตนาเซจอกันอันยูตมิโจทลาบีตัวเราด้วยกงสิลพัดดีลายาวชาปี เอริอันยูตมีมาอาตามเมตัวข้อข้อเนี่ยลองสวนอจีเดนเมกลีเอริเมกลีอาตโรเนียกูพยองพยานเอาเสบียนเอาอาแค่เนี่ยกูพยองเวนตัวลีเดอะกูเมเนซีซ่าเมสราตุมยาลามาติอยู่เนาะแต่แกเล่าเขาเดือดสุดเนาะเมเนไลเดตาเล่ไม่เอาเอาอยู่สุดเลยสุดเนาะแต่เราเปล่าละแต่เรายอมยุสุดเนาะมิวเชมาอูเอ้ยลูกเย่เย่มอมอเนี่ยเปล่าเนี่ยจ้าเซอาแค่เนี่ยมาน่าแทบไม่มีเปล่าเดือดทลายเลยเอริเมกลีมาลาป่าชอมอตัวเดือดพิจารณา ยังไล่ด่าเนี่ยยี่กูนี่เอาสโลงี้มอจีชุนี่อาตีที่เพื่อตัวเองเมื่อกี้ยาตัวเราเนี่ยนิมานุกูจะแชร์เรื่องจีบีเอาน่ามีเกมเพื่อตัวอันนี้มาต่อยเอาไทยเนี่ยอุตากากะตัวเราเนี่ยนิมานุเนี่ยกูว่าอันนั้นเขาเป็นเรื่องไม่เสียไปเลยจีอุลาพอได้เจ้าเหตุมีเลยนั่นไม่ยากนั่นตัวจ่าเลยเจ้าดูมาโรมีมวยพามวยแค่ไหนจะอุดีต่อตามีปอบยาแต่ใช่ขมยาตาจีกังอ่ะเพิ่มมาเลยไปดูเลยเดี๋ยวเราไม่ไล่เจ้ากามาอุลาพอกะ ตัวเราก็เลี้ยงทุบยาไปแล้วเอริบะมาทันีระอาจีกังตัวเราไปที่บะมาทันีระอันเงี้ยกังนิมาวเน่จะรู้เปล่าเปล่าอะไรเจ้าค่ะนั่นตัวจ้าก้าตัวนั้นเสียเสียแม่ตัวตาเราเย็บยันอากูยันเนี่ยค่ะลองสอนมันในมือเรื่อยตัวปอดตัวเลยจ้ากูกางงูนี่เรื่อยตัวเราก็มันยังไล่ต่อเลยนิมาวงาเราเฉยนี่กูเอเก้แค่มีเลยนิมาวมานั่นตัวจ้าเย็บยังเลยตัวเราอมุยากูน้ำเลยส่วนเนี่ยแรงจีเน่นั่นตัวจ้าเปลี่ยนจีเน่ส่งเนี่ยใครจะมาตัวมาเย็บยาวเนี่ย
ထက်ကနေကောင်းပြမော်လာတဲ့သူရကလေအမတ်မထင်တွေ့မြင်သွားလိမ့်တယ်။ညီဖြစ်သူကိုမယိုးသားတဲ့အကြီးနဲ့လှမ်းကြီးနေတယ်။ဇနီးလောင်ဖြစ်သူနန်းသူစားကိုလေရှင်နေမှမကြည့်မနဲ့ဖြစ်သွားတာ။ဒီနောက်ပိုင်းမှာအဲ့တယ်ရီမပါတော့ဘဲနဲ့သက်ဆိုင်ရာမိရအနှစ်ပါးနဲ့သူရနဲ့နန်းသူစားတို့တွေ့ဆုံကြပြီးနောက်မိမိတို့အစီအစဉ်နဲ့ကယံကန်ရှင်လူငယ်နှစ်ဦးရဲ့သဘောဆန္ဒကိုပုံမှန်လည်းမိတ
ตัวเราไม่มีกูนั่นตัวสากันแล้วมันขนาดไหนตีเด็กค่ะ
ชั้นสิงห์เจ้าเนี่ยมาท่ากับอภิญญ์อุทัดวารีอุลาพ่อเจ้าเปล่าเราเล็กแค่ยังมาหัวละขมยารู้ตบอริวเลยเปล่าเจ้าเลยบ้างขมยารู้ตมีเสียงสุรขมยาก้องตัวตาสีสมารอบยาเกิดตมีตมีเอสนาอุปโยอามารู้ก้าวเมื่อเทลุสีสนาเล็กแค่มาเมย์ทวิเมย์จะมากูตัวเราเล็กไม่ทับเอาไอ้ลูกอดีตเป็นน้ำยูทัดเดชกับเอาเปล่าเปียนาอาการเอกูเปียงเวนตายา ลูจิริมาที่เอามีนาที่เอาจีบีน้าตู้สายสกัดที่เบกูน้ำเล่นเอาชินีลีดอเร่ที่เกี่ยวเอรินิอาเสียใจจังเลยป่วยมาเขาอยากจะช้าใช้อยากจะเลี้ยเพื่อใครล่ะลูจิริเสียใจนะก้าอุลาพ่อยตาจีเพื่อตู้ตัวนี้น้าตู้สารุโกเสียใจจังเลยยังเพื่อตัวเลยอาเชนิก้ามีเล่นตลบเพื่อมาเวเน่จะมีอุปยังเลยตัวเจ็บเพื่อไปเลยแม้โนเอริเชนิโกยังเลยสิเดตุมาน้าตู้สาวเพื่อไปเลย ตัวมาก็ตัวรักก็เล่นไม่ขนาดมาลุสุเรด้วยเสียงเสียงเปียงจ้าจะน่าเพี้ยดีลูจิริก้าไม่มีโรเจกระดิสก้าไม่เพี้ยยันน่ามาเพี้ยสิลุเรด้วยตัวตาก็เปียงเลยเป็นไอเดตัวรักเนี่ยมานิมังก็อาศัยทุเรศน่าเพี้ยไปเลยตัวรักมาลูบงเลยมาอาศัยยาตัวนิมังมาเลยไม่มีอากูเพี้ยตัวด้วยตัวตาอย่างไรล่ะมามันมีอะไรไหมไม่มีกูรันตัวตาเพี้ยตัวอะไรค่ะมาแอนออมมาส่งนายอ่ะเพี้ยมีตัว นั่นตัวสาหะลาบาลงตลาดเจ้าเสียเก่าเนี่ยไม่มาจะอุลุมาเช่าชามีร้านอาศัยเสียงเปียงไรสามาเวตัวจะเดินยันดีดีอ่ะป่ะฉันเอาเล่มมาทันเสร็จดิวนับไปว่าตัวเล่มมาอยู่เจมูแล้วถ้าพี่นามาอากูตัวเราจะตั้งพลุมยันอาบยามเลยอาศัยเสียงเช่าลมยาวละอาศัยเสียงเราเพนีเนี่ยมาเช่าลมยาวเราบ้าจังเลยสุรอาลงลุติเชนชารีพี่บีกอมิเล ที่เราจะนิมมหจะนิรพี่เอาซีซีมาเวบ้าจังเลยสุรอาซากรียาในวัดดีว่ากันเชื่อมีป้อนี่อาสุรอาเชนีปูปีรอสุยาตัวไหนเนตายเนาพี่ตัวว่าเส้นนาจารอมวยซาตามันตีรอแล้วมาแข่งเจมูถ้าเจ้าตัวร้านเนี่ยเสียสละเสียมีเมมเล็กแค่มาเวตายนิมมามามีอาสุอาเสียนยาตัวเร่ตัวร้านรอเจตูปีปีเนตัยสกับพี่เร่ยี่เลียยี่มีบานี่รอเอาเลยอาหนามีบานี่เมเนไทยลุไม่ยากเลยเอาไม่ไรป่ะ ที่เสียใจไปอ่ะโจลุงเอรีนั่งลงด่าสนาเธอตายยี่ปีที่นี่ด้วยปูปีรอเส้นสายพี่ยามาสุรไม่เงียบมั่งเข้าเบาน้าปีรออาภาษีเลยไม่ติดตาเนตุเสียสนาอุปชลุเป็นองค์ยากเก็บปูลุเลกว่าจันวารอเส้นยาเดียบยาปูลุล้อมันงมติรอปูลุมาเริ่มนี่เนรอลูจิเรศเสียสนาด่าและกันไรปีรอแต่ฉันโจนี่กูจะไม่เอาไหมพามีมาเลยนั่นตัวสาลาวาเรกว่าเมื่อเธอพ่อมาเจ้าละเชิดใจเดชระ อะคุ้มยังอะคุ้มใจลูกยามอยู่มาไม่เอาด้าอะแต่ในโลกแล้วแค่มาพิจารณาอยู่สิรออะคุ้มว่ามีปุ่ยดูแต่ลูกพี่ว่าชั่วยาวมาเลยอะคุ้มไม่ชั่วเลยน้าตัวเล็กตัวเล็กแต่พี่เป็นเนี่ยชั่วมาบอกว่ามีว่าเรื่องซีเซนไปลูกแต่ลูกเนี่ยอยากได้เป็นเลดเดอร์ตาใจตัวเองอันนี้จะสุดาไปเลยแต่ลูกสุก้ามีพี่ตัวนิมังโอพี่ยังมีเบลสุรีแต่ลูกเนี่ยนิมังมาไม่อุ้มเลยเนี่ยแต่ลูกตาอย่างพวกกันนี่มันมีอะไรไหมแต่ลูกตาบอกว่
ကိုနီမောင်ရဲ့ဇမားနေနဲ့လက်ခံရလား။အော်ကိုနီမောင်ရဲ့။ဇမားလက်ခံလို့အခုလိုစီစဉ်ဖြစ်တာပေါ့။မိဘရိယာကောင်းမဲ့ထင်လို့စီစဉ်ကြတာပဲ။ ဘာညာစီအရှိမလေးကိုနီမလည်းဇမနေနဲ့ညီရမယ်လို့မြေမမဟုတ်တာမိဘရိစီစဉ်အောင်လက်ခံနေဆိုရင်ဘာကြောင့်ရုပ်စိုးတဲ့ကုသရာကိုညှင်းချလိုက်ရတာလေအဲ့ဒီမေကုံးကိုမေးကြံတော့လေလက်ချောင်းထဲမှာနှစ်မောင်ပြောက်ွယ်သွားလေတယ်တကယ်မေးလိုက်တာကအချက်မရှိပဲထူထောင်တဲ့အိမ်တော်ကြီးရောကြာရှိခံပြပါမလားမသူစားဇမကြားဘူးရာရောအချက်ဆိုတာတက်ပဲတပင်ဆိုက်ပြွားတယ်လို့ပဲပြုစုပြုထောင်မှုရှိရင်ရှိတယ်လို့ ကောင်းရင်ကောင်းတယ်လို့ဈေးထွားရှင်တန်လာရပဲပေါ့လေမဟုတ်ဘူးလားဒါပေမဲ့ဘဝတတတာလက်တွဲချမဲ့သူကျင်းတွေမှာအနည်းဆုံးတဦးနဲ့တဦးနှစ်တန်လက်ခံကျင်တော့တော့ရှိတဲ့နယ်မဟုတ်ဘူးလားကိုနီမကကျမကိုမနဲ့တက်ဘူးလားအဲ့ဒီသဘောမျိုးနဲ့ပြောရတာမဟုတ်ပါဘူးမသူစားရဲ့ကျွန်တော်ပြောချင်တာကတရားသဘောတရားသေးကြရင်ပို့ပြီးတော့ကောင်းမယ်ထင်လို့ပါဒါတော့ကိုနီမရဲ့အချိန်လေးဆိုတာကိုဖြစ်စေက
နေမောင်းကိုနှုတ်ဆက်ပြီးအိမ်ထဲကိုဝင်သွားလိုက်တော့တယ်။
นิมังอารอนาลียาเข็กเขยเดนันตุสายจอบิงอุจิบีแต่เพียงแต่ชาชาลัยเดอเพียงโลกามาใจยังไรยังหนีมาเชียดวะป้าเวนเจนตะคุโลอามาดูริกาเจโซทาลีเดเจลูบาเบนิมังเย็นเนมาลีอุติเจลียังหนีเปียกาจวนเจนเอเยอิมังเนียพงลันทาลีรอเดฮัลไลลายามาเมเดมจานีนิมังเนนันตุสารุเซซะจังลันเจนเกซาปิเกปีเอนามารอ สมเกียรติกูเปล่าเกจารีชาวพิอัลเทคมาที่จังหวัดกูสนานามาเอริบุเอโกตุมไลเคียเจนด้วยมาจีมันนั่นเนี่ยพิอัลสุนีดาบาลูเลสุยสนานามาไม่มาเกี่ยงเนี่ยปัตตานายลองสวาวัฒนาจิตุเดียวเพื่อเดือดจังนาบีชาวเรามาไม่มีชาวเรสุยสนานากาอัลลัมบีเจมีบ้ากงูครองโลภีอนุนีอาจารย์เรโกตงาเชิงกะลิชีเด ชาวเรามาเมงกลีเรียลีสนานาจังหูอันนี้เนี่ยอันยาสุดลูตีท่าจารีดูเรียมลูเว่ยเว่ยก็ช่างเจนจารีที่จารีอุตีเรียกมาสนานากาไม่อะไรกว่าไม่เว่ยเว่ยโซเกไม่เชื่อใจใส่ดาบีมันมีอะไรแม่เนี่ยไม่มีชดียังยังไรด่าสโลแต่กันก็น่าบอกว่าไม่เห็นสนิลอย่างเดียร์หรอกไม่ว่ากว่าแต่ช่างแต่ละเรื่องจังหูจานี่อะไรจ้าวีลูตาจะเข้ามามีบุตรีดาแต่เรื่องมาสายว่ากันแบบเดียวสุนีดี ตลอดเดือนส่งเก่งอบียาวเจ้าขามาแต่เรื่องสุดคือการซีจูนี่เดอเอริตเรียจะทำเอาเปล่าตลอดเดือนฮาลายว่าตัวนี้เด็กใครมาอารมณ์จีเด็กดอกเก่าจีเก่าชวนเอริตเซนลากาต้องเจอตัวเจนับเพียบเลยชวนตัวยาตาริบอบยาเจียดอกเก่าจีมาลงสวาจีลาบีเปลี่ยนทว่ามาชวนตาจีอากูใกล้ชิดตัวเกเรลูกบอบจารีที่สกัดจารีค่ะฮาลายลากาอุตากาบอยไลเดสกัดริกูเปลี่ยนเลยอเมย่าลารีตลอดว่าเจ้าอยู่อาลูตงยา ผู้กองต่างงบตัวเองเนี่ยนี่ยังตะขันลายเลยที่เอาไปแต่ยังเนี่ยยังเปลี่ยนลาจาระพระมารอเจ้าเลยเอเทนเวมีเดขมยารุยาลุยและชั้นลุทิ้งเงี้ยมีดาแล้วต่อมาเปลี่ยนลายตัวเมจิมาเจ้ากันตัวเองและชั้นสวัสดิ์ยารุระเจ้ายาตัวยาตาริอุตเตเอริดอกเก่าอยู่ช่างแผ่นบีแต่ยินเนี่ยเขางูเจ้าสีและสองปูบิเลสมาบยาทะลุสุริสกาชาตัวยาตาริต้องยาเตริโกบีที่เอาเจเนียเจมาตัวเวมาลาเวมเนี่ยเชจาริกา อุลาพอกะจ้าสุยงูในเนี่ยตาริกูสิคายเนี่ยเอริกาตัวร่างกะจ้าพันเนี่ยเลวสุระจ้าขายมีแต่มาเที่ยวเล่นเจริญมือเรื่องว่าราสุรอยี่เล่นนี่มังไล่ลูกพี่แม่ไม่เท่ามาอูน้าพี่ยอมไม่อยากมาจ้าเกี่ยมมาเมงลาสาวน้องมาสุรอที่มาไปอีซีซีนี่เกี่ยมมากว่างานในสนานาไปต้องไล่ป้ามีทะลุอปอซีลีตามอยู่ในเปลี่ยนไล่เจอแม่น้องไม่ให้มาสุเรด้วยจะไม่มาแข่งเจียวนี่มองยังเสกุสวาปีไล่ชนะเพียบไปเลย อาศัยเพียงแน่มือเดียวกันค่ะเปล่าเพื่ออาการตีวิเมพวกกูกลายเลยเดชะเพื่อสิ่งอุปนิเลยเดชะสวยลงลับปากเรกูยาเมื่อไรแค่เมลูเปลี่ยนอะไรนี่มาจะนว่าสาบีอนุพยานวัฒนาปารีสุวิเมแล้วก็มาลูเทียนยันตีเล่าได้กี่สามอยู่ประเดิมมาเล่าเปล่าเขาหน้าบอกว่าเมื่อไรโดนเลยโดนอาเจ็บตาบอกแต่จะรู้คู่เพียงน่ะกูรู้ว่าอาเจ็บเพียบมันยาวหลวมไม่ยามาเปลี่ยนเอง นิมังอาพามาเปลี่ยนมาเปลี่ยนรอบไปเนี่ยใครทวายด้วยลู่เอเดียเปลี่ยนสีริโกเปลี่ยนสีนี่ดอเร่ที่เกี่ยวกับเรื่องใครยี่กูนิมังนี่เนี่ยดอเร่มาจะส่งรูปเชิดตัวบ้ากันวันนี้นี่เรื่องตัวมาสนานาตาเฉลยเมย์พาลูเลสสวยเนาะตัวรักกูเนี่ยไปทารินาตุซามาที่เกี่ยวกับจอนซามาชิเกบาลีไม่มีตัวกันกลางในนี่ลู่ยังเล่นทารินตัวต่างๆเพียบไปเลยแต่เราต้องยอมเนี่ยเด็กกังซีเนี่ยทารินาเนี่ยดูเกี่ยวกับยูซังใครทวายเขยเนี่ยถ้าเราใครทวายได้ขามา นิมังมาแนนตุสายอาจารย์นี่ก็เปลี่ยนด้วยเนี่ยใส่เทมาไม่ได้มาจ้าพี่นี่ละไปรู้อาจารย์เจ้าเลยสุรอาจารย์มาเปลี่ยนนายตัวเลยแนนตุสามาไม่มีประวัติตาตาแล้วด้วยยามแม่ผู้สาวเชื่อเสมาไม่ห้องมานอใส่เทมาเอาลูดตีนี่ละแล้วเดี๋ยวช่างลงเงี้ยเงี้ยไงพี่นี่เดี๋ยวนิมังเชนี่ก็ยังมีตัวร่างนิมังยี่แต่ละด้วยลมในสมานี่กว่าเดี๋ยวจะไม่ยามไม่ยากจ้าสาวพี่ต้องไม่ให้ไอ้ลมมาแข่งเจียงเปลี่ยนไปจะหาหาเนี่ยเยอะเลย นิมังอารอบามาเปลี่ยนเนี่ยป้าเวนเจ้าเชนิโกอาเกะแคบอยู่จีนีดาจะนี่ยาวได้ใช่ไหมดอกเขาจีพี่แตนตัวเรียชยาเลยยารีตาเขาเดียวได้สวยตัวเรียยารีตัวอีสานตัวนารีโกนิมังอาแหลมยังไงดีเชียตัวนี้เดียวตัวนี้สนานารัวโรสกัดเปลี่ยนเปลี่ยนตัวจารีด้วยเอรีเอยารีโกที่มาเปลี่ยนไปจางเอาตัวนี้ยาวยาวใจขามาตัวรู้สีลายมีนี่มาเชื่อสมตัวเราไปเป็นยาเปลี่ยนหินีดา ด้านเจ้าต้องยาวตาเนี่ยบอกมาสั่งอะไรดีเนี่ยหนูไปพบเจ้าเลยสนานาสนานาก็ตัวมันตีจังเปียกะเนี่ยบอกมาแล้วนะเดี๋ยวยูนี่ดีนิมังอาพามาเปียกไปเนี่ยป้าเวนสิงห์ตัวนี้เนี่ยแก้แค่จิ้วยาตัวนี้มาวิลัยนิยามาเจ้าเก่าจะยังลีเดสระตีไรเดียด้วย
Mimi kain saun ne thane lan go atae ni tha kain tha lai de. Thura ma tanat dalan ne dha dalat ba re. Sananna ro jaw ma le mya bu go lwe tha bi lat the ma ye den dalat shwi bi de. Ni maung ga pat wen chin go te te cha cha a kae khat chi ni man ti da re ka. Thura ga ana la bi. Ba thu de le ni maung lo me lai de. Ni maung ga mi bo ma chi ya re ne yin ma mai yain rue au ni de twei sa re go pya de. Twei sa twei na re ya ma chao de bi. Ni maung ga mye bian tania ma than chan ni de.တော့ကောင်ကြီးရဲ့ချစ်ရောင်လညုတ်ထိုးပြလိုက်တယ်။ဟာနေတဲ့ချစ်ရိုင်မဟုတ်ပါလား။ချစ်ရောင်တော့ကြီးနေတော့အကားဘလောက်ကြီးမလဲမသိပါဘူး။ဒါကြောင့်ဒုံမြင့်နေလက်ပြီးတော့ရက်ကုန်ကြတာ။ဟုတ်တယ်။ဒါကြောင့်မေတော့ကောင်ကြီးကကျွန်တော်တို့တွားရောင်နောက်ကနေလိုက်ချင်လိုက်။ရှေ့ကနေပန်းလိုက်ချင်လိုက်နဲ့ဒီနားမှာနေရှိနေတာ။ဟင်။မင်းကဒါတွေသိနေတယ်နဲ့ဘာကြောင့်စောစောကလေးကမပြောတာလဲ။ကျွန်တော်မပြောတာကအကိုရူကရောကျွန်တော်အထင်ကြီးကြလို့လား။အယုံကြည်ရောရှိလို့လား။အဲလိုပြန်မေးလိုက်တဲ့အခါကျမှသူရကရရေမောမောအမှုရနဲ့ညီလေးရဒါရီကိုစိတ်ထဲမှာတိမ့်မှတ်ထားတာကိုအကိုရောမင်းကိုနှိမ်ပြီးတော့ပြောတာမဟုတ်ပါဘူးကွာပျော်စေပြက်စေသဘောမျိုးနဲ့ပြောတာပါစတာပါကွာအဲလိုခြုံလိုက်တယ်အမေရိကမှာဆန္ဒနာကပါဝင်ပြီးတော့ပြောတယ်နီမောင်ရေတို့ကညီကိုတွေပဲတယောက်နဲ့တယောက်အာဃာတတွေမထားပါနဲ့ကွာကဲအကိုရောကမင်းကိုတောင်းမှန်ပါတယ်စိတ်ထဲမှာအတိမတ်ထားမနေပါနဲ့ကြီးတော့နော်ညီလေးကြီးပါတော့နော်ကျွန်တော်အကိုရောပုံမှာဘလို့မအတိမတ်ထားပါဘူးအဲလိုအပြုံးနဲ့ပြောလိုက်တဲ့အခါမှာညီကို၃ယောက်သားပြင်လဲမှုရသွားပြီးလက်ချင်းတင်းနဲ့ဆုပ်ကင်ထားလိုက်ကြတယ်တောကောင်ကအတော့ကြည့်တယ်လူတယောက်မဆိုထားနဲ့ညက်ကောင်လောက်ကူတော့အသာလေးကိုက်ချီသွားနိုင်တာသူရထားတဲ့တားကောင်ကိုကိုက်ချီပြီးတော့မကြသေးခင်ကမှဒီနေရာဖြတ်သွားတာတိရွက်တွေပေါ်မှာတင်းနေရဲ့သွေးဆက်တွေတော့မချောက်သေးဘူးဒါဆိုရင်တော့တို့၃ယောက်တရေထားလိုက်မှဖြစ်မယ်နဲ့တူတယ်နော်ဟုတ်တယ်တကယ်လို့တွေ့ရင်တော့၃ယောက်သားတက်ညီလည်းညီတိုက်ကြအောင်ရှိတာပေါ့အဲလိုနဲ့၃ယောက်သားလက်နက်တွေကိုအစင်တင်ကန်ဆောင်ပြီးတောနဲ့တွေကိုဆက်လိုက်ကြတဲ့အခါတနင်္လာရောက်မှရေမမယိုင်းကြီးတွေဝေါကနေဝေါကနေပြန်တန်းနေတဲ့အတန်းတွေကြားတဲ့အတွက်ခြေတန်းလုံးလုံးနဲ့ရှေ့ကိုတိုးသွားကကြည့်လိုက်တော့မောက်ရဲ့အနေထားနဲ့လဲကြသေးဆုံးနေတဲ့လူတစ်ယောက်ရဲ့အလောင်းကိုလှမ်းပြီးတော့မြင်ရတယ်စွန်ကဲရွာမှာဝင်ဆဲသွားတဲ့လူဖြစ်မယ်လို့ခန့်မှန်းကြတယ်အလောင်းမှာကြောဘက်မှာကြိုက်ဖောက်စားထားတဲ့အတွက်ရုပ်ပြက်စင်မြတ်ဖြစ်နေပြီကြေးခိုင်းပါပဲတော်ရဲမတော်ချက်တွေလမ်းပြန်တန်းကြားလိုက်တဲ့အတွက်ညီမောင်ကစံနေနေရောက်ကိုအချက်ပေးပြီးခြုံတစ်ခြုံနောက်ကိုဝင်ပုန်းနေလိုက်တယ်။မကြခင်တောင်းရင်တနေရာမှာလှောက်ရှားတဲ့တချို့ကိုမတဲမကွဲကြားလိုက်တယ်။အဲ့ဒီအတန်ကြားရဘက်ကနေသူတို့ပုန်းအောင်နေတဲ့နေရာရဲ့လင်ညာရက်မှဖြစ်တဲ့အတွက်ကံကောင်းနေလို့ဆိုရမေး။အတန်ကြားတော့တော်ရင်ကနေတတ္တဝါကြီးတကောင်ရှေ့ကိုထွန်လာတယ်။အလုံးကိုကြည့်တဲ့တော်ကောင်ကြီးကိုဝမအဝါနဲ့အနဲ့အစင်းချောင်းကြီးတွေနဲ့လှပတဲ့ကြားကြီးမှာဦးကောင်ပိုင်းမှာအမွှေးတွေမရှိပဲပြောင်းနေတယ်။တောကောင်ကြီးကအစာရှိရာစီရောမလာမီပတ်ဝန်းကျင်ကိုအနှံ့ခံနေအကဲခတ်တယ်။ပြီးတော့မှတောကောင်ကြီးဟာအစာရှိအောင်သွားတယ်။ဒီနောက်မှာတော့ကြိုက်ချီပြီးသူတို့ပုံအောင်နေရာဘက်ကိုဆွဲယူချလာတယ်။သူတို့သုံးယောက်အတွက်ရှင်မတိုးတာနားမဆုတ်တာအခြေအနေမျိုးဖြစ်သွားလို့ရတယ်။မရှောင်တာတော့ပြီ။အခုချိန်ကြာမှာတော့ရှောင်လို့လည်းမရတော့ပြီ။ဒါကြောင့်သူရကနေရာမှဇက်ကနေထိုင်ရပြီးလက်ထဲမှာအတင်မောင်းထည့်ထားတဲ့တနံနဲ့ပြစ်ချလိုက်လေတော့တယ်။တနက်ရဲ့ပြင်းထန်တဲ့ပောက်ကွဲတံကတောတခွင်လောင်ပဲ့တင်ထထွားတယ်။သူရရဲ့စိတ်လုံရှားနေမှုတွေကြောင့်ပြင်မကမထီရပေ။ဒေါကောင်ကြီးကဇကောင်မထီပေရှက်ထီုံတာထိသွားတာ။အအောင်ဖို့ကောင်းတာကတခြားတရိတ်ဆန်တွေဆိုရင်တနက်တန်ကြတာနဲ့ကြောက်လန့်တဲ့ကြအဝေးကိုပြေးထွက်သွားကြမှာဖြစ်တော့လေ။ဒေါကောင်ကြီးကအဲ့လိုမဟုတ်ဘူး။တနက်တန်ကြားရဘက်ကိုဝေါကနဲ့ကျွန့်ပြစ်ဝင်လာတာ။သူရစက်နန္ဒနေမောင်တို့၃ယောက်မှမမျောလင်းတဲ့အခြေအနေကြောင့်တအံ့တော့ဖြစ်ပြီးဘယ်လိုလုပ်ရမလဲမသိအောင်ဖြစ်သွားကြတယ်လေ။နီမောင်ရဲ့စိတ်ထဲမှာတော့ဒါယူတော့ကောင်မဟုတ်ရဲ့လားတမန်ကြများဖြစ်နေမလားဒီလိုတွေးမိကစိုးရင်စိတ်ဝင်သွားမိတော့တယ်ဒါပေမဲ့တုံအနေနဲ့ကြာကြာအံ့ဩချိန်မရလိုက်ပါဘူးဘာလို့လဲဆိုရင်တော့ဂျုံးပြဝင်လာတဲ့ကြားကခဏချင်းမှပဲတတော်နည်းကိုရောက်လာတဲ့အတွက်ကြောင့်သာဖြစ်ပေတယ်အနည်းယုံရောက်လာတဲ့ကြားကတနက်ကင်ထားတဲ့သူရဘော်ကိုပြေးပြီးတော့ခုံအုပ်တယ်သူရမှာရုတ်တရက်အချိန်ဒီကြောင့်ကင်ထားတဲ့တနက်ကိုလုံးဝအသုံးပြုခွင့်မရတော့ဘဲနဲ့ဘေးကိုလှိမ့်ဆောင်ပေးလိုက်ရအရိကာစန္နနာကလက်ထဲမှာရေတင်တဲ့ကြားကိုပြင်ဝင်ခုတ်တယ်။ကြားရဲ့ဥကောင်းပိုင်းကိုမိမိယံ့ယခုံးမိလိုက်တော့လေ။ကြားကသူ့ကိုလက်နဲ့ပုတ်ထုတ်ချင်းခံလိုက်ရလေတော့တယ်။ကြားရဲ့ချွန်ထက်တဲ့လက်သေးကြီးတွေနဲ့အပုတ်ခံလိုက်ရတဲ့စန္နနာမှာအင်းကြီးတွေစုပ်ပြဲပြီးတော့ပခုံးသားအတွင်းမှာအစင်းကြောင်ရာကြီးထင်ကျန်သွားလိမ့်တယ်။ကြားကထင်ရရသွားတဲ့စန္နနာပေါ်ပြေးခုံအောင်လိုက်ပြန်တယ်။အချိန်နေမကောင်းတဲ့စန္နနာအချိန်နေကိုလမ်းမြန်လိုက်ရတဲ့အခါမှာညီမောင်ကအရိနီယာကိုပြင်ဝင်သွားပြီးတဲ့နောက်ကြားရဲ့နန်းသားကိုလှန်နေအကုန်စိုးချလိုက်တာအကိုနန္ဒငါလာပြီဟေ့
လန်ကကြားရဲ့အနံ့ရိုးကိုထိပြီးပြန်ကန်ထွက်လာတယ်။နေမောင်ကနောက်တစ်ချက်ထပ်တိုးပြန်နေ။ကြားရဲ့ဝမ်းပိုက်ထဲကိုမိမိယဝင်သွားတာ။ကြားကနာကျန်စွာအော်ရင်နဲ့ဘေးကိုလှန်ချလိုက်ရာနေမောင်မှာပါသွားတယ်။ဒါပေမဲ့သူ့လက်ထဲမှာတော့လှန်ရှည်ရပါသွားတာ။ကြားကကြားနာခဲခင်းရံအတွက်နေမောင်ပေါ်ပြေးခုံအုပ်တယ်။နေမောင်ကအောက်ကနေလှန်ရှည်နဲ့ပင်ထိုးလိုက်တယ်။ခုံလိုက်တဲ့ကြားရှည်ကြောင့်လှန်ရှည်မှာကြားရင်ဝါမှာဝင်သွားပြီးအပေါ်ပေါက်သွားကနေမောင်ပေါ်ကိုတအီအီနဲ့ပြေးကြလာတယ်။တို့ပေမဲ့သူ့ရဲ့လက်သေးခြေတွေကတော့နေမောင်ကိုအညိုကြီးစွာကုတ်လိတဲ့ပြီးတော့မှတဖြည်းဖြည်းနဲ့ငြိမ်ချသွားကြတာဖြစ်ပြီးနေမောင်မှလည်းအပေါ်မှာကြားသိကြီးအဖိချခံလိုက်ရခြင်းနဲ့ဒဏ်ရာတွေကြောင့်တတိမိမျောသွားကြလျာအခုတော့လည်းတိုက်ပွဲရအဆုံးသတ်သွားခဲ့ပါသေးပြီနေမောင်ကိုသူရနဲ့ဆက်နနာတို့ကမြင်းမော်ကိုတင်ရွာကိုပြန်ခေါ်ခဲ့ကြတယ်သူရရောဆက်နနာပါဒဏ်ရာတွေရခဲ့ကြသည်ဆိုတော့လေနေမောင်တော့အထင်မများပြီနေမောင်မှဒဏ်ရာအထင်များတဲ့အတွက်ရွာပြန်ရောက်တဲ့အချိန်တတိမရသေးပြီ။ဆန္နနာကတော့တတိလင့်နေတဲ့နေမောင်ကိုကြည့်ပြီး။ငါနေမောင်ကိုအထင်မြင်သိမိတာမှားတာပဲ။အခုလောအရေးကြုံတဲ့အခါမှာသူ့ရဲ့စွမ်းရည်ကောင်းလို့သာငါအသက်ချမ်းသာရရခဲ့တာပဲ။အခုငါမှနေမောင်ကယ်ပြီးတဲ့အသက်ပဲကျန်တော့တယ်။အဲလိုနောက်တော့ရနေမိတာ။မိခင်ဖြစ်သူဒေါ်နန်းမီကတော့ငါအတန်တန်တားနေတဲ့ကြားအကူနဲ့အကူမခံကျင်စေလေးနဲ့လိုက်သွားခဲ့တာ။အခုတော့အမေစကားနားမထောင်ခဲ့လို့ဒုက္ခတွေ့ရပြီ။ငါသားလေးဘေးမသိရမခါပဲအသက်ပြီးချမ်းသာရရပါစေကွယ်အဲဒီလိုမျက်ရည်လေးဆန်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 းနဲ့ဆူတောင်းမြတ်တာပို့တာပေးနေရှာတယ်ဦးလာဖွားတော့တားငယ်တန်ရရလာခဲ့ခြင်းအတွက်စိုးရိမ်မှုဖြစ်တော့လေရဲဝံ့စွန်စားမှုတွေအတွက်ကတော့ကျေနပ်နေမိတာအငယ်ကောင်ကလူကြီးတော့နှဲပုံနှဲပန်းနဲ့အရေးကြုံလာတော့လေယောက်ျားတယောက်လိုအစွမ်းအစာပြတတ်ပါလားတကယ်တော့မစိုးစကောင်းစိုးစကောင်းတည်သွားခဲ့ရင်တော့ငါတို့တော့ဝမ်းမနေဘူးဘာကြောင့်လဲဆိုတော့ယောက်ျားကောင်းတယောက်ဆိုတာအခုလိုတိုင်ရင်ခိုင်ရင်စွန်ဆိုင်နဲ့တရတာမြတ်တယ်ကွာ။ညရင်ဝိုင်းနေတဲ့ကြားကနေအန်ကျိတ်ပြီးတော့ကျင်းသွားတယ်။ဒံယာပြင်းထန်စွာရထားတဲ့နေမောင်ရောသူရနဲ့ဆက်နန္ဒာတို့နှစ်ယောက်ကိုပါဒေါ်မင်းစာကစေကူတာပေးတယ်။ဒေါ်မင်းစာမှာအသက်50ကျော်အရွယ်ရှိပြီးသူရတို့နေမောင်တို့ငယ်စဉ်ကလေးကဥလားဖော်ထံကိုရောက်နေခဲ့ပြီးမိသားစုတဦးပမာနေထိုင်ခဲ့တဲ့သူသူတို့နှစ်ယောက်အတွက်အထင်းတော်တယောက်ဆိုရင်မမားပြီ။ထိုးကြချက်မှာဒေါ်မင်းစာဟာသမန်မျိုးဆက်တူဖြစ်ကရှီအောင်စေဝါအစဉ်ရအတတ်ပညာနဲ့စေဝါအတတ်ပညာတွေကိုကျွမ်းကျင်စွာတက်မြောက်ခြင်းဖြစ်တယ်။ရိုးသားတဲ့ရွာသူရွာသားတွေကတော့ဒေါ်မင်းစာကိုအလိုလိုနေနဲ့ကြောက်ရွံ့နေကြတာ။ဘာလို့လဲဆိုရင်ဒေါ်မင်းစာကိုစောင်းကဝေးအကျက်မော့ပညာအတတ်တွေတက်ကျန်းနေဆိုပြီးတော့ယူဆထားတဲ့အတွက်ကြောင့်သာဖြစ်ပေတယ်။မိတော့ပင်ဖြစ်စေဒေါ်မင်းစာရှိနေခြင်းကြောင့်ရွာသူရွာသားတွေကဥလားဖို့ကိုပုံမကြောက်ရွံ့ကြပြီးသူ့ရဲ့ဩစာအာဏာပုံမထိရောက်မှုရှိပေတယ်။ဥလားဖော်အတွက်ကတော့အကျိုးရှိလာတယ်။ဒေါ်မဲစာကလည်းသူရနဲ့နေမောင်တို့ကိုငယ်စဉ်ကလေးကပြည့်စုံစောင့်ရှောက်ပေးခဲ့ရတဲ့အတွက်တားရဲတပွဲခင်မင်တတာမှုရှိတယ်။ညအယောင်ဝင်ပုံမြင်တပွဲဒေါ်မဲစာပြောပြခဲ့တဲ့ထမန်းကြားအကြောင်းတွေမှာနေမောင်တို့အများစွာစိတ်ဝင်စားမှုဖြစ်ခဲ့တာ။အခုလဲဒေါ်မဲစာကိုယ်တိုင်ဖော်ဆက်ထားတဲ့အစိတ်ဖြေဈေးတွေကြောင့်သူရနဲ့ဆက်နန္ဒာတို့မှာရပ်ပိုင်းတွင်ပြန်လဲကောင်းမွန်ခဲ့ကြပြီးနေမောင်တို့မှတရေကောင်းစွာပြင်ရလာပြီဖြစ်ပေတယ်။နောက်ရမှာတော်ရဲကိုကြားသိသွားယူတဲ့အဖွဲပြင်းရောက်လာတယ်။သူတို့နဲ့တူကြားသိကြီးလည်းပါလာတယ်။ထို့တူသတင်းတို့တခုလည်းပါလာတယ်။ဆရာကြီးတော်ရဲမှာကျုပ်တို့ကြားသိယူသွားယူတော့ထိုးဆန္ဒတခုတွေ့ခဲ့ရတယ်ဗျ။ဘာလဲ။ကြားသိပေါ်မှာပစိုးအင်းကြီးတွေဝတ်ထားတာတွေ့ခဲ့ရတယ်။ဟမ်ဟုတ်လား။ဦးလာဖို့တန်တော်ဖြစ်သွားတယ်။ဘေးနားမှာနားထောင်နေတဲ့သူတွေရပါအဲ့ဒီသတင်းကိုကြားတဲ့အခါတယောက်တစ်မျိုးမှတ်ချက်ချကြလေတော့တယ်။ဒါဖြင့်ဒီကြားကရိုးရိုးကြားမှဟုတ်ရဲ့လား။လူကနေအသွင်ပြောင်းထားတဲ့တမန်ကြရပါရဲ့များဖြစ်နေမလားဟုတ်ချင်လဲဟုတ်မှာပေါ့ကွာတရားရောက်ကတင်ထားတာရောမဖြစ်နိုင်ဘူးလားငါကြားဘူးတာကတော့လူကနေကြားအသွင်ပြောင်းထားတဲ့လူဟာအိပ်ပျော်နေတဲ့အခါဒါမှမဟုတ်တေဆုံသွားတဲ့အခါမှာမူလစာတရုပ်ပြန်ပေါ်တယ်လို့ကြားဘူးတယ်အခုကကြားနေကြားတိုင်းဆိုတော့ကြားပဲဖြစ်မှာပေါ့ကွာမင်းစကားရှုပ်နေရပဲကြားရရကောမထွက်တော့ဘူးညီတော်ပင်ဖြစ်ပါစေစုံကိန်းရသူရသားတွေအဖူကတော့မမီတို့ရွာကိုလာရောက်ဒုက္ခပေးနေတဲ့ကြာစိုးကြီးကိုဖန်စီပေးခဲ့တဲ့နေမောင်တို့ညီကိုတွေကိုကျေးဇူးတင်နေကြတာ။ရန်နေငယ်ကြတဲ့ခါမှာသူရနဲ့နေမောင်တို့နှစ်ယောက်လုံးမှလုံးဝပြောင်းလဲသွားပြီဖြစ်ပြီးနေမောင်တယောက်သာဒဏ်ရာတချို့အကင်းမသိသေးတဲ့အတွက်အိမ်ယာထဲမှာနေရသေးတယ်။နေမောင်မှာရောဂါသက်သာသွားတဲ့အခါမိမိအကူနှစ်ယောက်ကောင်းမွန်စွာရှိနေကြတာကိုသိရတဲ့အတွက်များစွာကြေနပ်ဝမ်းသာမှုဖြစ်မိတယ်။သူရနဲ့ဆက်နန္ဒာကလည်းညီလေးရတို့နေရာမှာမင်းကယ်ပေးခဲ့တဲ့ကျေးဇူးကြောင့်ဘာမှထွေထွေထူးထူးဖြစ်ကြပါဘူးတို့မှာမင်းပေးခဲ့တဲ့အသက်ပဲကျန်မာတော့တယ်ကွာဟုတ်ပါတယ်ညီလေးရာ
တကယ်တော့မင်းဟာလူပုံလူဟန်နှုတ်ညက်ပြောပြောင်းသလားတကယ်ကိုရဲစမ်းတတ်တည်နဲ့ပြေဆုံးတဲ့သူရဲ့ကောင်းတရားပါပဲနောက်ဆိုရင်ငါ့ညီပေါ်မှာဘတော်မအထင်မြင်မသေးတော့ပါဘူးကွာကျွန်တော်တလောင်းလည်းအထင်ကြီးနေကြပါနဲ့ဒီကိစ္စမှာကျွန်တော်တယောက်ထဲတော်ရလို့လည်းမဟုတ်ပါဘူးအကူရောနှောင်လည်းတတ်တည်ရှိကြလို့ပါဘာမှပြောမနေနေတော့ဒုံယောက်ကတော့ငါ့ညီကိုသူရဲ့ကောင်းဘွဲ့ပေးထားလိုက်ပြီဟိအကူရောနှောင်ကိုကျွန်တော်တခုတော့အကူညီတောင်းချင်နေဘာများလဲညီလေးရတခြားတော့မဟုတ်ပါဘူးကျွန်တော်တို့ဟန်လိုင်းလာရွာကမပြောင်းခင်မှာဥတကအမှားလိုက်တယ်။ဘာလဲလေ။ဩသူ့ရွာလူနှစ်ယောက်ကိုကြိုက်တတ်တဲ့အကြောင်းဖမ်းမိရင်သူ့စီကိုတရင်နယ်ကောင်ပို့ပေးလိုက်ပါလို့မှားလိုက်တာရှိတယ်။အခုကြောင်းကိုဖမ်းမိပြီဆိုတော့သူမာတဲ့အတိုင်းတရင်နယ်ကောင်ကိုပို့ပေးရမယ်။ဒါပေမဲ့ကျွန်တော်ကကောင်းကောင်းနေမကောင်းသေးလို့မသွားနိုင်သေးဘူး။အကူရောနှစ်ယောက်ထရာတရရောက်သွားပို့ပေးဖို့ပြောချင်တာပါ။ဒီစကားကြားတဲ့အခါသူရကကြပြခရညင်းနေ။ဟာငါတော့ဟန်လိုင်းလာရွာမသွားချင်တော့ပါဘူးကွာ။တရဝငါ့ကိုတိတ်ပြီးတော့ကြည့်လို့ရမှာမဟုတ်တာနနပဲသွားဖို့ခန်းလိုက်တော့ကွာအဲလိုဆိုရင်လည်းအကူနနပဲသွားဖို့ပြီးပါတော့ဗျာအကူကစိတ်ဆက်ပဲတော့မပါသွားတော့ကျွန်တော်ဇနီးလောက်လည်းမမြင်သေးဘူးမဟုတ်သေးလားအေးအတော်ပဲကွာငါလည်းခင်မာလောက်မြင်ဘူးကျင်ညာနဲ့အတော်ပဲဟိဒါပေမဲ့အကူနန္ဒကမိန်းကလေးဆိုရင်ဝါသနာပါလုံးနဲ့နော်ကျွန်တော်ဇနီးလောက်တော့ချမ်းသာပြီပါနော်ဒါလိုရေရေမမော့ပြောလိုက်တယ်အရိခာစက်နန္ဒကလည်းအေးပါကွာစိတ်ထားစမ်းပါကိုညီရဲ့ဇနီးလောက်တော့စိတ်နဲ့တော့မပြတ်မပါဘူးကွာမင်းနဲ့လိုက်မလိုက်ကြည့်ုံနဲ့ကြည့်ခဲ့မှာပါဒလုစတိုကထွက်သွားလို့ရတယ်ဆန္ဒနာဟာရှမ်းသွေးပါသူတရားဖြစ်တဲ့အတွက်အသားဖြူဖြူနှက်ခမ်းမွေးဆဆနဲ့ရုံရည်ချောမောသူတရားဖြစ်တဲ့အတွက်သူ့ရဲ့စိတ်ဓာတ်ကိုမသိတဲ့အမေကလေးတော်တော်များကသူ့ကိုနှစ်သက်သဘောကျကြတယ်ဒါပေမဲ့ဆန္ဒဟာမြည်တဲ့မိန်းကလေးကိုမှရာသပန်လက်တွဲရန်စိတ်မကူးဘဲနဲ့ပေါ့ပေါ့နေပေါ့ပေါ့စားနေတတ်တဲ့သူတရားသားဖြစ်ပေတယ်သူ့ယုံကြည်ပြီးတော့အထင်ကြီးခဲ့မိတဲ့မိန်းကလေးတော်တော်များမှစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ပြီးဒုနဲ့မျက်ရည်တုတ်ကြရသေးတာများတဲ့အတွက်ရွာနေချုပ်ဆက်မမိန်းကလေးတွေကတော့စန္ဒနာကြောင့်ကိုသိပြီးဘသူမှအနာအောင်မကန့်ဝန့်ကြတော့ပဲစန္ဒနာထွက်သွားတဲ့အခါအခန်းထဲကိုဒေါ်မင်းစာဝင်လာပြီးဒံယားရီကိုစိတ်ထည့်ပေးခြင်းစိတ်တိုက်ခြင်းတွေကိုပြုလုပ်တယ်။နေမောင်ရေမင်းဟာဘာကြောင့်များဟန်လိုင်းလာရွာကိုစန္ဒနာကိုလွှတ်လိုက်ရတာလဲကွ။ဘာလို့လဲဒေါ်မင်းစာရဲ့မင်းနဲ့နန္ဒာကြောင့်ကိုသိရတာနဲ့ကွ။သူကမိမလေးလာတာမြင်တိတ်ပြီးတော့အလွတ်ပေးစင်တာမဟုတ်ဘူးကွ့ဒေါ်မင်းစာရေအကူနန္ဒကိုတလောင်းလဲအထင်မသေးပါနဲ့အကူနန္ဒကတခြားမှသာစီးမဆောင်ခြင်းရှိလိမ့်မယ်ကျွန်တော်တို့အပေါ်မှာတော့ဒီလိုလုပ်လိုက်မယ်မထင်ပါဘူးဗျာမိဘတွေချင်းအသေးချာပြောထားပြီးသားမကြခင်မှာမင်္ဂလာဆောင်မွေးရတာရေးကြတော့မှာမဟုတ်ဘူးလားနောက်ပြီးတော့နန်းတူစာကလည်းအခုမြင်အခုကြိုက်ဒီလိုအပြောင်းလဲမြန်တဲ့မိန်းကလေးမျိုးဟုတ်မယ်မထင်ပါဘူးမင်းကငယ်ပါသေးတယ်နေမောင်ရေလူတွေရဲ့အတွင်းစိတ်ဆိုတာအတော့နားလျာခက်ကြေးကွေအထုသဖြင့်မိန်းကလေးတွေရဲ့အတွင်းစိတ်ကိုသိဖို့ဆိုတာပို့ပြီးတော့ခက်လာသေးတယ်။ငါလဲမိန်းမတွေကမိန်းမတယောက်ပါပဲ။ရှေးရဇက်တော်တွေထဲမှာတော်လေးဝဝင်တဲ့မိန်းမမျိုးတွေလည်းရှိခဲ့ပူပါရယ်။ဒါပေမဲ့အတော်များများတော့မယုံကြည်အပ်တဲ့ထဲမှာပါရယ်။အထုသဖြင့်မြစ်တာရေးနဲ့ပတ်သက်လာရင်ပို့ပြီးတော့မယုံကြည်အပ်တဲ့ထဲမှာပါရယ်ကွေ။တထက်ကျွန်တော်ကမမျော်လင့်မဲနဲ့အိမ်တော်ကြားမယ်လို့ဆိုတော့ကျွန်တော်ရဲ့အနာဂတ်အတွက်ဇာတာလေးပါလေကြည့်ပေးပါအောင်ဒေါ်မင်းဆိုင်ရဲ့မင်းကငါပြောရင်ရောလက်ခံပါလားဒေါ်မင်းစာပြောရင်ဘယ်တော့ကလက်မခံခဲ့တာရှိဘူးလို့လေဗျာမင်းရဲ့အနာဂတ်အကြောင်းငါအာရုံခံကြည့်ပြီးပြီအခုလက်ထက်မဲ့မင်းကလေးဟာမင်းတသက်လုံးလက်တွဲရမယ့်သူမဟုတ်တာတော့သိကြတယ်ဟမ်ဟုတ်တယ်မအံ့ဩနဲ့နေမောင်ရဲ့မင်းကလူဝင်စားတယောက်ဖေးဘဝဟောင်းမှာမင်းတိတ်ချစ်တဲ့ချစ်သူရှိခဲ့တယ်မင်းရဲ့ချစ်သူကလည်းအခုတနေရာမှာရှိနေတယ်တနေ့ကျရင်မင်းတို့နှစ်ယောက်ကမမျှော်လင့်မဲ့ပြန်တွေ့ကြလိမ့်မယ်အဲဒီခါကျရင်မင်းမြတ်တာစေမြတ်တာမှန်ရဲ့စမ်းကြဲတဲ့သဘောသိရပါလိမ့်မယ်။ဒီလိုပြောဆိုကအခန်းထဲမှာပြန်ထွက်သွားတယ်။နေမောက်ရင်ထဲမှာတော့မတည်မကြအတွင်းများစွာနဲ့တပွေတပိုင်းနဲ့ကြံ့ရစ်ခဲ့ကြတာဖြစ်ပြီးလေတော့တယ်။ထင်ထားတဲ့အတိုင်းပါပဲ။ဆန္ဒနာတယောက်ဟန်လိုက်ရွာကိုကူးသွားခဲ့တာနှစ်ရက်သုံးရက်ကြာသေးထိပြန်မလာပြီ။နေမောက်မှာအခုရက်အတွင်းမှာပြန်လဲကျန်းမာလာပြီဖြစ်တော့လေ။ဆန္ဒနာပြန်လာရင်အကျိုးကြောင့်သိရမှာမို့တမျောမျောဖြစ်နေတာ။ဦးလာဖော်ဒေါ်နန်းမေတို့ပဲစန္ဒနာပြန်လာတဲ့အတွက်စိတ်တည်နေဖြစ်နေတယ်။သူရအောင်စိတ်မရှိစွာနဲ့ပြောလိုက်တယ်။ဒီကံဘာကြောင့်ဒီလောက်ကြာနေလဲမသိပါဘူး။ဒီမှာအလုပ်တွေလည်းရှိနေရလဲသူ့အသေးသားနဲ့အကြောင်းတစ်ခုတော့ရှိရမယ်။ဒီလောက်လဲတွေးဖို့မနေပါနဲ့တားရဲ့။သူ့ဟိုရွာမှာပြောနေလို့ကြာနေရဖြစ်မှာပေါ့။မဟုတ်ဘူးပါ။ကျွန်တော်စန္ဒနာကြောင့်ကောင်းကောင်းသိတယ်။ဒီကံကကျွန်တော်တို့ညီကိုလိုစိတ်ညိုမရှိဘူး။အမျိုးသမီးချောချောမြင်ရင်စီးဆောင်ကြတာမဟုတ်ဘူး။ဒါတော့တားရဲ့။သူကမွေးစားသားဆိုပေမဲ့တို့ကတားရင်နဲ့ဓာတ်နူထားတာပဲဒါမှစီးမဆောင်ရင်တော့လေသူ့ထိုင်တဲ့သူကမို့သူ့တန်ဘာမှတာဝန်မယူဘဲဟိုရှိရတာပေါ့ကွာ
Talu apjai pion lai da. Talu di ria sanana go mion le ni cha se. Tani ma sanana ne pata de e te ri shang la cha li do re. Talu ria shan pi ne mai bong pa ma la ge cha zhen pia pi re. Ula po gu rai e te ri go jo zo bi ni ya thai ngen pi re. E te ri ga ula po go yu de pi pi a chang zong go pio pia re. Shwa za ji ula po su ra. Chok pa vi pia. Janarua mai bong pa ga la cha ra ba. La ge ya re a chang ya ro. Takenli sanana u. Dia Yuazajia call you social ties ra dialu, lage jarababe. Sanana ne mayenua, belo batani de lesra, biopia bitabao. Teloba, my boma, you don't want to cook boma kevare. Elima, sovazi looked and kayare. Taza, sovazi and medazuri, a sunny rigo. Shanduria be any agane, looking out, putare kama. Sanana, a tenor doa, dinabaku colara chebare. Ula porua, a culo, bimti yamaka, sunsha, dream with tarao. A two way Jesu de Marie. Malubao que. Total de Ria Diana attends anyway. Diao Zanshi and Diaga Guni Bia Mabo. Tata, a cool my bo maga. The Kemali sonana otoniam hopula. Hobare. A cool let the Kemali sonana be a colon lilo. Tanaro sonana la cozarawa. Now be what you are Zati role, Jesu Satello. My bo line I may so like hibu. The Kemali of Malibari. A coolo jara Jesu de Marie que. Togaro ye yi yi gay star in a line I know about. My boma, Sanana shini is to know. Dia geno yatania laila tabali me. Telo suga durane ni manugu, ederinet may sabi, eh? Ula poma, a colon aguyare darishida atakuwebo. Layoni pielu suamabe. A kusoye, genoria nimanang and nebe edidiru. Nenapuria, nesi tania. Tuto bule have yeni tare ulapoye, ulapole tami mabo. Tami bari. A kutaya, ne tan yanapurio, kuga donamu, geno de rima. Luin an lene ia anyazi lude. A kusoye, genero de kemalia, an ene ia ma shi e du ye gang yu, shade yu suzani bare ulapo. A ye di dole du siara bobia. A kusanana a colo dale di dra jamabe, dazan dia ulapo ye dania ba lai lare sanashi, de bare coda temare. Zo ye dania go, my bongo lupuaro, tima sees any lobiane a jampia biame. Kai, ete riki banatare, tima e sisi nata omo. Sanana, a shiver gang of lulai barri, to be out deca, the barri cotta tabu season biwame. Jesu babe salaye. Now the neat manners of sortima, sanana biolare. Dodo, do the out epi alara maho penny, hellai la yama ederile lai balare. Doroma, udaga nanduzane, the tayua do ya dare pizare. Alonga udagane nanduzaro balaram yeneca, eonitara, tozani elule temide. Bobby out tozadima. Sanana and Nadu Zaroma, the Unedu, Lonza Yenide Amuyane, Bion Bion Shashene, Sagapio Sul Nazarago, Lamiare Kama, Domezaga Nimango Mingo Piare. Mabura, Mani Bimahola. Delo Sure Tabo Ula Poara Udagago, Wediate Bonsone, Jozo Egan Lidore. Udaga Kiyale Yamasai. Ulapo. Kamya, a dog, Luwade to Babia. Pamyale Udagae, Joga Bamya Lua Tamilu Valibia. Piobao. Sanana, come yarrow with our dazzle we may. Do what that man muriam hope, ya. My bones saw one a shiny and muser surrow. Total songs and digiare. A coochie senya. Beloud out do that in a piece on a lule. The loud dee it out. Do sons on a tapiana sura. Nay, daddy lab ya. Joga ailu, daddy piety gown it to muma. The botarab ya. Tello kayamasai boomer in a jolly day. Dezaga tarika ula poma. Yes, dinna tatayamaga. Binama, Zanayare to Riale, Sanana dia Mahota, Pioke Bilu, Nali Lazare. Eri Zagaza, Durayon Nimama, Dota Piedra Zadole, Sananaga, Doroniago, Neningeline at Tanakane, Azine, Lanzini Edra, Bamaro, Wumpio Pizarobe. Toga, Zata Yego Yagriga, Camiaruku, Jesu Denirabia, Dazal de Melagera, Nabuo de Miale, Tio de Kama Miapulu, Lightenesolo, Colagera Belli. Oh, Gona Bobia. Dima tangiale at all nimacopsenia, Tamilia laro, Boganabo. Evia, Digalia, Lubongale, Canuigliani, Tapanesila doro, a culo cara bobia, Tubonia, Tapayama mobu, Gidapio be well, Doya mavia. Udaga, Bioyene, Conte, Danny, Doribo, Dahane, Yemoni Viene, De Tema, Mabo Malare, Eteri, Yamla Dabi, Sanana, a doja, Biobia Lide, Dizaga Dareka. Udagane Nadu Zaroma, Lonson attends Idi Amuyane, Sanana, Wajinida. Hm?
ကလေးဆိုရင်စက်နနာကနေပဲရှင်ဖြစ်ပြီပေါ့ကောင်းနေပြောကောင်းနေစက်နနာတတိပြတိလည်းရှိတိုင်ရိုက်ခိုင်လည်းရှိတယ်လို့မျိုးကနေရှင်ပဲရှင်ဖြစ်တော့ပိုကောင်းတာပေါ့ဗျာကျောက်တော်တော်အာကုတ်တစ်ခုရတာပေါ့နန်းသူစားလေးစက်နနာကိုချစ်ရည်ရှင်လည်းနဲ့မျက်လုံးတွေနဲ့အထင်ကြီးစွာကြည့်နေတာဒီချင်းကအကဲခံရတဲ့နေမမှာဘသူ့မှမတွေ့လို့ရတဲ့အတွက်အခန်းထဲကိုဝင်နေလိုက်တယ်ခဏကြာရခါတော်မဲစာအခန်
มวยเอาลูกชายนักข่าวเนี่ยได้เจ้าเสียกาวเนี่ยสุราแล้วด้วยมีมีมาเข้าละเข้าใจทอมเมซ่าแต่ลองอภิญญาเรื่องเนี่ยไม่มาอยู่เนี่ยแต่ตอนเราเรียนทางเราพิบามาละอะไรเมื่อสองพี่ยามไม่กี่สาวไปเลยงานเย็นน่ารอตื่นด้วยจ้าสองเกย์เนี่ยฮันไลน์ลายอยู่จีนเนี่ยว่ามาจ้างเกย์มาเชียงยูยังสายปลอดเราไม่สุราไปอะไรเป็นจะนอนบลูร์ล้อมาเลยทอมเมซ่าเมื่อตัวตัวผมมาจ้าเราสวยมาสองพี่ยามงานสี่เส้นไปลุยอะไรเมื่อต่างงานสกาวน่าทำไหนม
ဟာလိုင်းလာမလာကြတဲ့ဧတေရီယောမိုင်းပေါ်မှာလာရောက်ကြတဲ့သူတွေရောပါသူ့ရဲ့ချမ်းကျဲကြီးတွေမှာကောင်းမွန်စွာကျွေးမွေးဧကနေနေမောင်ကတော့နေမကောင်းအောင်အကြောင်းပြပြီးအဲ့ဒီပွဲမလာတော့ဘူးအမှန်တော့နန်းသူစာနဲ့မတွေ့လို့တဲ့အတွက်တမင်ဆောင်နေချင်းလေးဖြစ်ပြီးနေမိမိအိမ်ထဲမှာရှိနေရင်နန်းသူစာနဲ့စုံနေမှာစိုးရိမ်နေတဲ့အတွက်ညင်းစားမှမြင်တဲ့စည်းကုပ်ယူတယောက်တည်းဟူကောင်းတောင်ဘက်
ฉันนั่นแต่เนี่ยต้องสลับเป็นจีดเป็นงูมีทายเนี่ยสู้ชาเนี่ยต้องสลับปุ่นอีเยนั่นจ้าเขาเนี่ยมาชี้อยู่เว็บเชลารีไม่มูมูเชลารีเอพี่เอาในตะเกียบตัวไม่กันเนี่ยเชื่อใจเอ็มแม่เกียบตัวปงยืดอยู่มีแม่จีเอรี่ยายมาจะทำเอาเบาเชคเกสตูจีเอเวซารีเนี่ยแต่เชจีตะลักกูเลยทายแค่เทลารีลุยเอตัวเนี่ยลองสอดช่อมอลารีไม่พิวตัวรู้เย่ปงยี่แมงกลีมาน้าเวนน้าซารีเนี่ยเชื่อไปดี แต่เราหน้าอุ้ยเลยไหมมาเลยสวยยันหน้าตะกงสิโกอดีตสวยทาร่าอามาโนเอริเลยสวยยันหน้าตะกงมาแต่ว่าสิบเจ็ดปีนักคุ้มสมาตะกงเจ็ดปีเลยทูจาร์เอชมาสตูจิเอเวซานในลู่เลียนอยู่ยันยันนามาทูจาจาตุยยันยันนาในจุนิดังจ้าเจ้แมงกลียันยันนาโกเลยเชียนยันนี่ติดนิดลูกสี่เดแมงกลียาตุกูอับยองลีเนจีปีอวิโกทักกาตัวเลยนิมาเอริคอดานิวจ้าอยากไปยังมาจ้าเกมา จางงบอกกูลู่ต้องยาวตลาดเราแต่เรามาทอมเมซ่าสนานาเนี่ยนั้นตู้สารุพิจารีทอมเมซ่ากับเนี่ยดีสิสนานาเนี่ยนั้นตู้สารุเนี่ยกับเนี่ยดีสิเนี่ยไล่ล่าจ้าเจน่าพิจารีนิมามาเอี่ยมาโนลาตลุพิจารีอ๋อเอริต้องยาวกับเนี่ยเนี่ยค่ะจะเอารอบพิจารณาเปียไล่ล่าจ้าเลยที่มานี่เลยยาเอี่ยมไปมาไม่เอามาตุยานเนี่ยนั้นตู้สารุไม่เอาไล่ชาปีวาสุลู งานนี้ทอมเมซาร์ว่าที่อยู่ไล่ปูปีดาแต่ลูกสาวนานาก็ตัวเกิดเทมเลสเซียเช่นใจนั้นตัวสาวตัวนี้ก็มองว่าไม่ยากลาบีแล้วมองทุกภาคก็สกายเน่ก็นิมาเย่นี่กังที่เราไม่เข้าไปเน่แต่เราเนียนยายเนียวพับเยลูที่เอาเทลานี่ยาอะไรเย่จะมารู้ว่ากูนิมาไม่ดูลูกสิบปุ่นยาอะไรเช่แต่เราก็ในกลยาเปลี่ยนเลยเน่นิมาเราเนี่ยตัวสาวจีบีพามาเปลี่ยนเปลี่ยนไปถ้าไปเมื่อตัวเย่เย่เนี่ยมารู้สกัดแต่เนี่ยเป็นเช่นที่ยา แต่ใจมีสุระแต่ไม่เชื่อตัวเองเนี่ยวันนี้หนูไปชิจาราสุระพามาเจ้าเสียมชีบ่าวเอพี่มาโยกเล่นลาตลาบมวยเอาลูกชายนักขวานเนี่ยเตะสามเชียไม่มามีว่ามาปู่พี่ว่าเจ้าเสียเก่านะนั่นตัวใจเองนี่มองยังมวยเอาเจ็บอย่างสนานากาแกนี่เลยดูเรียบยาวลูกจีบอย่างไรเสียปุ่นนี่เลยนับอย่างไม่โน้มมึงลาไปกี่สาเลยชีดีเดมละจะนำมาเปลี่ยนที่บ่าวกูนั่นน่ารู้เว็บเจนให้จ้าบ่าวโอ้กูนี่มาเลยที่ใช่ทะเลนี่ยามยุบ่าวจะให้มันได้เต็มมือเลย เปลี่ยนใจยาวเนาะฉันเอามาเปลี่ยนใจได้หรือเปล่าเก๊ะตัวมาเปลี่ยนใจได้ส่วนเลยขนาดรองหาพอไหลไปไหลไปไหมไม่โน่นี่เอาเปลี่ยนให้จ้าไปรอทอมเมสาว่าเว็บออนไลน์เด็กค่ะสนานาเนี่ยนะตัวสาวมาเนี่ยสิ่งเนี่ยนามากองส่วนเนี่ยเปลี่ยนมาจ้าเลยสนานารู้สิ่งตัวเนี่ยมีค่าแต่ในเว็บตัวเนี่ยขาจะมานิมังอ่ะมิมิมีมีเดียป้องยืดใจงูทอมเมสาวเปลี่ยนไปเลยทอมเมสาก็เอริจังงูจ้าเลยค่ะเจน่าส่วนเนี่ยเปลี่ยนเลยแต่
จนอนาตู้สาวแล้วมันทัดเจนอูรู้เช่นนี้พระเจ้าเลยพระเจ้าเลยสุรตัวหาจนอนาที่ยามแม่ผู้สาวเชื่อเสียมามหาบุษราใส่ที่ยามลูลูตีนี่ลูเบลีจำไว้ไหมอาจารย์พี่อาจารย์มาใครลงไม่ได้หรอกลูเจริสีจนอนาพี่ลงไม่ยาวเลยอาจารย์เรียนเยี่ยมสุดแม่มาเยี่ยมไปเหมือนชิกิดาเบ
အဲ့တော့ငါတော့ကျွန်တော်ကကဲထားပါတော့အခုမှတော့လွန်ခဲ့ပြီဆိုတော့ဒါတွေပြန်ပြောနေလို့လည်းအပိုပါပဲအခုမင်းဘာလို့ထင်တယ်လဲငါ့ကိုပုံမှန်လေးလေးပြောကျွန်တော်စိတ်ထဲမှာတေးချင်တာတခုရှိနေတယ်အဲ့ဒါဒေါ်မင်းစာပြောပြပါကျွန်တော်ရဲ့ဖူးစာရှင်အစ်စ်မန်ဆိုတာတကယ်ရှိသလားတကယ်တော့မင်းဟာလူဝင်စားတယောက်ဖြစ်တယ်လို့ဘဝဟောင်းမှာချစ်သူရှိခဲ့တဲ့သူမင်းရဲ့ချစ်သူကလည်းအခုမင်းလိုပဲတနေရာမှာရှိနေတာမင်းတို့နှစ်ယောက်ကတစ်ချိန်ချင်းမှာမလွဲမသွေပြန်ဆောင်ကြလိမ့်မယ်မင်းတို့ကိုတွေ့အောင်ရှာဖို့တာဝန်ရှိတယ်နေမှာကျွန်တော်တို့ကိုဘယ်လိုသိပြီးတော့ဘယ်လိုတွေ့အောင်ရှာမှာလဲဒေါ်မဲစာတကယ်ချက်သူတွေမှာအမှတ်သားမလို့ဘဝဘလောက်ပဲခြားခြားဘလောက်ပဲဝေးနေဝေးနေပြန်တွေ့တာနဲ့အသက်နှလုံးကအလိုလိုသိနေရလေငါတို့ခုမင်းမယ်အခုနန်းသူဆောင်တွေ့တဲ့အခါမှာမင်းစိတ်ထဲမှာမင်းရဲ့ချက်သူအစင်းလို့သတ်မှတ်နိုင်သလားမင်းရဲ့အသက်နှလုံးကသူ့ကိုလက်ခံရလားဟွန်းကျွန်တော်တို့ကိုမချက်ဘူးအဲ့ဒါပြောတာပေါ့ဒီနေ့မှာမင်းချက်သူကိုတွေ့တဲ့အခါမင်းရဲ့အသက်နှလုံးကအလိုလိုအချက်ပေးလာလိမ့်မယ်။အဲ့ဒီခါကျရင်မင်းညံလို့မရတော့ဘူး။တခြားအမတ်သားပစ္စည်းတွေဆိုတာတခြားလူတွေအတွက်တသက်ပြအောင်တတ်တတ်ပါပဲ။ကိုချစ်သူချင်းတွေအတွက်ကတော့မလိုပါဘူး။ဒါပေမဲ့မင်းကငါပြစရာပေးစရာရှိသေးတယ်။လာနေမတို့တင်းဆိုင်နဲ့ဝင်ကြရအောင်။ဗျာဘယ်တင်းဆိုင်နဲ့ဝင်မှလဲဒေါ်မင်းစာ။ဟူကောင်းတောင်ကအောက်ဘက်မှာရှိတဲ့တင်းဆိုင်ဟောင်းလေးကိုဝင်မှ။လူများတိတ်ထားတာကအပေါ်ဘက်ကတင်းဆိုင်အောက်ဘက်မှာတင်းဆိုင်ဟောင်းတစ်ခုရှိသေးတယ်။လာငါနာကိုလိုက်ခဲ့။ကျလို့ပြောစုကရှေ့မှထွက်သွားတဲ့အတွက်ညီမငါနောက်ကနေကြပြကြရလိုက်သွားလေတော့တယ်။ကျလို့နဲ့ဂူအတွင်းကိုရောက်တဲ့အချိန်မှာဒေါ်မင်းစာဟိုမှာကြားချင်ရတယ်ဗျ။အထက်ဝင်လို့ဖြစ်ပါမလား။ဖြစ်ပါတယ်လာသာလာပါ။ကြားမရှိတော့ပါဘူး။ဘယ်ရောက်သွားလို့လဲ။ကျလို့ကမင်းတို့တက်လိုက်တဲ့ကြားကဒီဂူထဲမှာနေတာလေ။ဟမ်ဒေါ်မင်းစာဘယ်လိုသိနေရလဲ။ကျလို့ပဲသိတာပေါ့ကွယ်လာလာချင်းမရှိဘူးအထက်ဝင်ရအောင်။တနေရာရောက်တဲ့အခါကြောက်ချက်တကားကြီးနဲ့ပိတ်ထားတဲ့အခန်းတစ်ခန်းကိုတွေ့တဲ့အတွက်ဒေါ်မင်းစာကနေမောင်ကိုအဲ့ဒီကြောက်ချက်ကြီးကိုဖယ်ခိုင်းနေနေမောင်ကကြောက်ချက်ကြီးကိုအားနဲ့တွန်းဖယ်လိုက်တဲ့အခါတဖြည်းဖြည်းပွင့်သွားလိတော့တယ်အတွဲမှာဆွေမြင်းလျက်ရှိတဲ့စစ်သူကြီးအဝတ်စားရရဲ့အောင်မှာအယုစုကိုတွေ့ရတယ်သူ့ရဲ့ဘေးမှာတရှိတလန့်ရှိတယ်ဒါအပြင်လေဘဲနေရာမှာလည်းလေဆွဲရတနာတစ်ခုကိုဆွဲထားတာတွေ့ရတယ်ဒေါ်မင်းစာသူကဘာတူလဲသူ့ကြောင့်တင်ကျွန်တော်ပြောပြပေးပါလားဒါကလွန်ခဲ့တဲ့နှစ်ပေါင်းများစွာကဟိမဝနာတောင်တန်းကြီးရဲ့ဟိုဘက်မှာမနိပုတ္တရပြည်ကသူရဲကောင်တအုပ်ရဲ့ရုပ်အလောင်းပဲနေမှာသူကလက်ယုံရည်နှလုံးရည်နဲ့ပြည့်စုံတဲ့သူရဲကောင်တအုပ်ဖြစ်လို့ဘယင်ကြီးကမြောက်စားထားခဲ့တာတနေ့တော့ဘယင်သမီးတော်သေရီမာလာနဲ့ချစ်ရင်မျှနေကြတာဘယင်ကြီးသိလို့အမျက်တော်ရှာတာကြောင့်သူရဲကောင်လေးဟာတနေ့တကြေးကိုထွက်ပြေးတင်းရှောင်ခဲ့ရတယ်ဒီလိုတင်းရှောင်ခံနေမှာချစ်သူနှစ်ဦးဟာဆုတောင်းပြည့်ဖျားမှာဘဝဆက်ဆက်ပေါင်းရပါစေသားလို့ဆုတောင်းကြပြီးတော့မင်းသမီးလေးကသူရဲလေဆွေးရတနာကိုတပိုင်းစီခွဲပြီးသူရဲကောင်းလေးကိုပေးလိုက်တာဒီလေဆွဲရနာဟာတတော်နေရဘဝအသက်မှာပြန်တွေ့ကြတဲ့အခါအမတ်သားတစ်ခုဖြစ်အောင်ထားခဲ့တယ်ဆိုရင်လည်းမမှားဘူးဒီလေဆွဲရနာဟာတတော်နှစ်ဦးအတွက်မြစ်တာတင်ဂီတာဖြစ်ပေမဲ့မဆိုင်တဲ့သူတွေလည်းထယောက်သွားရင်တော့ဘေးဝက်အန်ဒီရီနဲ့တွေ့ပါစေလို့တက်စာပြုခဲ့တယ်နောက်တော့သူရဲကောင်းလေးဟာလေဆွဲရနာတဝက်ကိုယူတနေတဲ့ကြေးကိုတင်းဆောင်သွားခဲ့တယ်မကြခင်မှာမင်းသမီးလေးလေးကန်တော်ကုန်သွားရှာတယ်လေတနာစရာပဲနော်တကယ်တော့ဘဝတစ်ခုနဲ့တစ်ခုကူးပြောင်းခြင်းဟာတခြားသူတွေအတွက်အချိန်ကြာကြံကြာတတ်ပေမဲ့တစ္ဆာပြုခဲ့တဲ့ချက်သူတွေအတွက်ကတော့အတော့အမြင်ဆန်လေးရှိကြတယ်။ကဲမင်းအဲ့ဒီလေဆွဲနဲ့ဒါအောင်ယူလိုက်ပြီးတော့နေမအောင်။ဖြစ်ပါမလားဒေါ်မင်းစာရဲ့ဖြစ်ပါရဲ့ကွယ်။ဒီလေဆွဲရတဲ့နာကတနေ့ကျရင်မင်းရဲ့ချက်သူစက်ကိုရှာပေးတယ်လို့ဒေတာကလည်းမင်းအတွက်အန်ရဲ့အတွေ့အကြုံကာကွယ်ပေးပါလိမ့်မယ်။ဒေတာကတာမညာဒါမဟုတ်ဘူး။မိုးကြောသွားစက်နဲ့တန်တီးကိုရောပြီးတော့ပြုတ်လုထားတဲ့မိုးကြောတန်တီးထားပေးလေ။အချိန်မရှိဘူး။ငါပြောတဲ့အတိုင်းလေဆွဲနဲ့တောင်ယူခဲ့ပြီးတော့ဒုတိယပြန်ရအောင်ဒီလိုပြောကရှေ့မှထွက်သွားတဲ့အတွက်နေမောင်လည်းစမ်းစားချိန်မရပဲဒေါ်မင်းစာပြောတဲ့အတိုင်းကြောက်တလားကြီးအတွင်မှလေဆွဲရတနာနဲ့ဓာတ်ကိုယူကဒေါ်မင်းစာနောက်ကိုခတ်သက်သက်လိုက်ခင်ရလေတော့တယ်အပြင်မှာလာရောက်ကထုံးလင်းတောက်ပနေစေဖြစ်တော့လေနှင်းတွေကြားလာတဲ့အတွက်ပန်ဝန်းကျင်တဝိုက်မှောင်မှောင်မမဖြစ်နေလေတော့တယ်နောက်ရက်တွေမှာနေမောင်ကောင်းမွန်စွာနေကောင်းလာတဲ့အခါမှာတော့သူရဲ့စိတ်ဆက်မင်္ဂလာပွဲကိုစွန်ကဲရွာမှာကျင်းပပြုလုပ်ရန်လူကြီးတွေကစိတ်ဆင်နေကြတယ်။ယောက်ျားတယောက်အတွက်လောကမှာအပျော်ရွှင်ဆုံးသုံးရက်မှာလက်ထက်မင်္ဂလာပြုတဲ့ကိစ္စဟာလေတရက်ပါဝင်တော့လေနေမောင်ဖို့မှာတော့ပျော်ရွှင်မှုလုံးဝကင်းမဲ့နေတယ်။ဟူကောင်တန်ချိုင်ဟောင်းအတွင်မှာဓာတ်နဲ့လေဆွဲရလာပြီးကလေးကတနေရာမှာမိမိချက်သူကမိမိကိုစောင့်မျှော်နေလိမ့်မယ်လို့သာစိတ်ထဲမှာထင်နေတယ်။ဒီကြားထဲမှာစွန်ကဲရွာမှာရှိနေစေဆက်နန္နာနဲ့နန်းသူစားတို့မှာတဘူတရွဲ့ရှိနေတာကိုကြည့်ပြီးနေမောင်မှာများစွာစိတ်မချမ်းသာဖြစ်မိတယ်။ဒါကြောင့်သူတို့နဲ့မတွေ့အောင်တတ်နိုင်သမျှရှောင်နေခဲ့တာ
Area ထဲမှာပင်မိုင်းပေါ်မှာဆက်နနာကိုလာခေါ်တဲ့ဧည့်သည်တွေကမိုင်းပုံကိုပြန်သွားချတော့လေဆက်နနာကတဘာတွေပြန်လိုက်မသွားပြီ။နေမောင်းရဲ့မင်္ဂလာပွဲကိစ္စတွေကိုအကြောင်းပြပြီးနေရခဲ့ကြတာဖြစ်ပြီးဆက်နနာပြန်မလိုက်သွားချင်မှနန်းသူစားနဲ့တနေ့တစ်ပုံပတ်သက်နေလိမ့်မယ်လို့တော့ထင်ကြတယ်။နေ့လယ်ဘက်မှာနေမောင်းတယောက်အိတ်ခမ်းတွင်းကိုဝင်မိုးချိုးထားတဲ့လက်ဆွဲကိုတည်တည်ချာချာကြည့်နေတယ်။အရေးချေအခန်းတွင်းကိုနန်းသူစားကဝင်လာတာသူမဟာနေမောင်းလက်ထဲမှာကင်ထားတဲ့လေဆွဲရတနာကိုမြင်တဲ့အခါမမောစွာနဲ့လှမ်းကြည့်နေတယ်ကိုနေမောင်းဘယ်ကနေလေဆွဲရတနာရရလဲယလှလိုက်တာမင်္ဂလာပွဲရကြရင်ကျမကိုဆွဲပေးမှာလားနေမောင်းကအာနာစွာနဲ့ခေါင်းခါပြလိုက်တယ်ဒီလေဆွဲရတနာကအလှဆွဲဖို့မဟုတ်ဘူးမသူစားမသက်ဆိုင်တဲ့သူတွေဆွဲရင်ဘေးဥပါအန္တရာယ်ဖြစ်နိုင်တယ်လေကျမကိုကိုနေမောင်နဲ့ပတ်သက်ပြီးတော့သက်ဆိုင်တဲ့လူတယောက်ဖြစ်နေမတတ်မနိုင်ဘူးလားအဲ့ဒီစကားကြောင့်နေမောင်မှာအဖြေရခတ်သွားတယ်နန်းတို့စာတစ်ချက်ပြုံးလိုက်ပြီးတော့ကဲပါကိုနေမောင်ရေမဖြေခြင်းလဲနေပါကျမကိုနေမောင်တောင်းပန်စရာတခုရှိပါတယ်ဘာများလဲမတူစာအော်တခြားတော့မဟုတ်ပါဘူးကြားတရေကြီးလာပေါ်တော့ကိုနန္ဒာကအဖြစ်ရှိမှာအဲ့ဒီကြောင့်သူကိုယ်တိုင်ဖမ်းခဲ့တယ်လို့ပြောတော့ကျမကကိုနန္ဒာကိုတွေ့ပြီးတော့အထင်ကြီးမိတာဒီရောက်တော့မှကိုသူရဟာအကြောင်းစုံပြောပြမှကျောက်ကိုနေမောင်ဖမ်းခဲ့တယ်ဆိုတာသိရတာလေဒီအတွက်ကျမကိုနေမောင်ကိုတောင်းပန်ပါတယ်ကျွန်တော်ဘယ်လိုမှမအောင်မိပါဘူးနောက်ပြီးတော့သူကမိုင်းပုံဘာကြောင့်တခါနဲ့ပြန်လိုက်မသွားတာလေဒါတော့ကရင်ကရှင်ရဲ့အတိဆုံးဖြစ်မှာပေါ့ဟုတ်ကိုနေမောင်စကားလည်းအနှောက်မလို့အသွားမလို့ပါနဲ့ဒါအရေးမကြီးပါဘူးတထက်ကိုနေမောင်ကျမကိုဘာဖြစ်လို့ရှောင်နေရလဲကျွန်တော်ဒီရက်ထဲမှာနေမကောင်းသေးလို့အေးအေးနေနေရပါမတူစားတမင်ရှောင်နေရမဟုတ်ပါဘူးဟုတ်ပါတယ်ကိုနေမောင်တိတ်ပြီးတော့နေကောင်းတည့်ရမှာမဟုတ်တာနောက်တည့်ရဆိုရင်ကျမတို့စိတ်ဆက်အခံပွဲကိုဒီမှာပဲလောက်ကြတော့မှာကိုနေမောင်ရဲ့မပြောဘူးလားယင်အော်ပြောပါတယ်ဟွန်းပြောရတာဆိုရင်ကိုနေမောင်မျက်နှာတစ်မျိုးဖြစ်နေတယ်လို့ပဲကျမထင်နေရလဲဖြစ်ချင်ဖြစ်မှာပါလေဘာပဲဖြစ်ဖြစ်ပါအခံပွဲရဲ့ရောက်ရင်သာကျမကိုဒီလေဆွဲရတနာလေးဆွဲပေးပါနော်မလွယ်မရှောင်တာတဲ့အတွက်နေမောင်ကခေါင်းကြီးပြန်လိုက်တယ်နောက်တနေ့မနက်မှာစေဆက်မင်္ဂလာပွဲကျင်းပတော့မှာမို့အဲရီနဲ့ညဘက်မှာကြောင်မျက်ရှင်လဲဆွဲကိုနန်းသူစာဆွဲပေးလိုက်တယ်။နန်းသူစာလဲပေးမှာကြောင်မျက်ရှင်လဲဆွဲဆွဲထားတာကိုမြင်တဲ့အခါဒေါ်မင်းစာကနေမောင်မင်းဘလို့လုံလိုက်တာလဲဒီလဲဆွဲကိုဘသူမှပေးမဆွဲပါနဲ့လို့ငါအတန်းနဲ့မှားထားပါရင်နဲ့ဘာကြောင့်ပေးဆွဲလိုက်တာလဲဒုက္ခရောရောက်ကုန်တော့မှာပဲ။အဲဒီနေ့ညဦးပိုင်းချိန်တလုံးစက်နန္ဒာတယောက်ပျောက်ချမ်းမလားပျောက်သွားတယ်။လိုက်ရှောက်တော့လည်းမတွေ့ရဘူး။ညီလေးဆက်နနာတရားပြောက်သွားပြီလေဒုလိုက်ရှာလည်းမတွေ့ဘူးနန်းတုစာတရားရောရှေ့သေးရဲ့လားနန်းတုစာတော့ရှိပါတယ်ဆက်နနာတော့တနေ့လုံးဥတကနဲ့ခေါင်းချက်ဆိုင်မိတိုက်မိနေတာကျွန်တော်သတိပြုမိတယ်ကိုမဟုတ်ကမှလွဲ့ရောငါထင်ပြောရမယ်ဆိုရင်ဆက်နနာတခုခုကြံစည်နေပုံရတယ်နောက်ပြီးတော့ဥတကကြည့်ရတာလည်းတိတ်ပြီးတော့မုံမမလာဘူးမင်းတို့ရဲ့စိတ်ဆက်မင်္ဂလာပွဲကိုဟန်လိုင်းလာရွာမှာလုပ်ဖို့အသေးချာပြောထားပြီးတော့မှဒီရွာမှာလာလို့တော်ရငါအသေးကိုမသိငါဘူးစနနာနဲ့သူတို့အကြံစီတစ်ခုခုရှိနေပုံရတယ်။ဒါဖြင့်ဘယ်လိုလုပ်ကြမလဲကိုသူရ။ဒုဘက်ကတစ်ခုခုတော့အစင်းနဲ့ပြန်ထားရင်ကောင်းမယ်ညီလေး။ရန်သူဆိုတာရှော့တက်လို့မရဘူးလေ။ဟုတ်တယ်။ကျွန်တော်တို့ရွာလူတွေကိုနည်းနည်းတရီပေးပြီးတော့အစင်းတက်လောက်ထိုင်တော့မှမဟုတ်ထင်နေ။သူတို့ထင်တဲ့အတိုင်းပါပဲ။နောက်တနေ့မနက်ပိုင်းအာယုံတက်ချိန်လောက်မှရုပ်ဖြတ်ထားတဲ့ဟန်လိုင်းလာရွာသူရွာသားတွေဝင်ရောက်လာပြီးတိုက်ခိုက်ကြလေတော့တယ်။နေမောင်တို့ဘက်ကလည်းအစင်းတက်ပြန်ဆန်ထားတဲ့အတွက်တရွာလုံးလက်နဲ့ဆွဲကပြန်လေခုခံတိုက်ခိုက်ကြရမှာမနက်ခင်းအာယုံအဝေအော်တန်ဟစ်တန်ကျင်းဝတန်ဓာတန်လှန်တန်မြပြတန်နာကျေးစွာအော်ဟစ်ညင်းညူတန်တွေပေါ်ထွက်လာလေတော့တယ်ဆန္နနာကနန်းသူစာကိုလိုချင်တဲ့အတွက်တစ္ဆာဖောက်ကဥတကနဲ့ပူပေါင်းပြီးတော့မိမိရွာကိုပြန်လေတိုက်ခိုက်ချင်တာဖြစ်ပြီးဒါပေမဲ့သူရနဲ့နေမောင်တို့ရဲ့တရေရှိမှုကြိုတင်ပြင်ဆင်မှုတွေကြောင့်အထိမနာပဲနဲ့တံပြန်တိုက်ခိုက်နိုင်ကြတယ်အချိန်ကြာလာနေမြဟန်လိုင်းလာရွာသားတွေအထိနာလာတော့တယ်။ဘာလို့လဲဆိုရင်တခြားရွာမှာလာရောက်တိုက်ခတ်ရတဲ့အတွက်ရွာကန်တွေကဲတို့နေမြေမကျွမ်းကျင်တဲ့အတွက်အလူးလဲခံကြရတယ်။ဒါအပြင်တိုက်ရိုက်ခိုက်ရေးကောင်းတဲ့သူရနဲ့နေမောင်တို့ရဲ့လက်ချက်ကြောင့်ဘလို့မှမတတ်နိုင်ကြတော့ဘဲနဲ့ဟန်လိုင်းလာရွာကိုပြန်ပြေးသွားလိုက်တယ်။အောင်မွေးခံလိုက်တဲ့ဆွမ်ကိန်းရွာသားတွေကရန်သူတွေဘက်မှတိတ်ဆုံးသူတန်ရရသူတွေကိုလိုက်လံဆက်ဆဲကြည့်တဲ့အခါတိတ်ဆုံးတဲ့သူတွေထဲမှာဥတကောင်တွေ့ရပြီးဒံရရတဲ့သူတွေထဲမှာစက်နန္နာကိုတွေ့ရတဲ့အတွက်ဖန်စီချုံနောက်ထားလိုက်တယ်။ဥလာဖော်ကသူ့ရဲ့လက်ထဲမှာသွေးစွန်းနေတဲ့ဒါကိုဒံအိမ်တွင်းကိုပြန်သွင်းလိုက်ရင်းနဲ့မေးကြောကြည့်ပြီးထောင်ထားလာသည့်အထိအန်ကိုတင်းတင်းကြိတ်ထားလိုက်လေတော့တယ်။အသားရရလောက်ထွက်တဲ့သစ္စာပေါက်တွေ၊နေကျဲအလိုတော်ရိရိရဲ့
对头苗边木够用，过苗浅浅变得破，什么咋的瓜？你妈婆艾瑞尼亚家在背嘛？毛竹大胆地打过阿东表皮哦，沙尘带开开里呀，都也讲这物业谁的，都也讲这物业问你，来要不干你的啦，在背追嘛？怎么会讲了啊？偏了端来开那个，变来这里表皮的，艾瑞在背偏嘛个，昨天第十一段，艾瑞打过专门杀杀被给要的那路追米的，阿龙被端来卡，怕跟偏度阿龙我拍背，得上手我里的难度啥他那边哦。你妈我来要当门的，怎么我困了吧？姑你妈耶，困了别吧。第一站这边啊，阿皮那三那路站是给咋了吧？第一天嘛，怎么三那路我没爸爸好些？阿姑，怎么嘛？阿姑也来没睡着吧好些？怎么姑你妈那边你别在呢？没有啊，困了吧？人难度啥？阿姑撇开的撇撇丢，哎妈，路边阿都跑他来把没？我也随便打针喂。小杜杨大瑞也对那阿大瑞呢应该不要骂，没事啊，吃吃那大的药，俺那么看不下去呢咯。文言女也免疫力差呢，也许他们表现不，俺们路真恼乌，明天呢没给没十八岁了，难度在耶。这个过年忙随便给点泪水吧，滴泪水我们三年都得水，别五百样没了过年忙表给人哇，怎么没用给乌？阿库让怎么个过年忙也不下身，什么没好招是吧？滴给伢娃为谁？怎么过年嘛不嘛？十一别嘛在，过一别嘛在那睡个吧嘞。哎，对，怎么好困了被吧？过年嘛，不都么票明明木白包，难度啥也多不用那贵。你妈你呢？俺老大也有嘛有嘛的吧？得差怕嘛不得来那子。上个月嘛，给三日比赛多地带，三那那个冲闹他嘞。乌拉婆昨天没得话嘞，得当老大应该都最没票数那的，最数个么钞票。这路得啥跑呀？李正路就这么样骗你了？乌拉婆让爸妈别么表白，上骗人开开眼的弄死你了！三奶奶嘛，找南美国追的卡嘛，脸上阿扎大鼻呢。阿妹，阿妹耶，这哪有给吧？阿妹耶，这哪阿妹都不嘛得啥没给吧嘞？妈给没吧嘞？只是看到困了，被我阿爸好表白吧？阿妹耶，没哈我阿妹那么靠太多奶奶，我嘞没有，大那么靠节目。没哈，俺女爷呢？这边给人说没，俺没有打掉片那么大么子呢？特别没，谁把谁了的？没有俺这苦了马来没奶奶，老干妈，这首先我说开的多，没把我别骂的多吧？老干妈被着妈赶走才那么样来的喽？难不完嘛嘞？我也多查查这边嘞。对了，没有俺了困了吧嘞？特别没，老干为这样么内部是奶奶。这位最后了，没么乱么对变三里没，没刚刚嘛是龙阿苏当背吧的，阿妹阿妹，你妈我没耶，大阿妹有可罗变是。这路三奶奶家两表来到嘞，当然没阿那个的车里忙来么接着呗，阿边我脱断里到嘞。那这里嘛，当没啥要拉背，三奶奶他嘞阿抽看上那路里个，啥东西阿拉不背的，没有阿抽到这里乌鸦那上家，阿啥到里来上来咋嘿？当面上不比的，杀到就杀到比的卡，阿桑那样嘛，阿青年爱追嘛，一票大在的。艾瑞卡抽看需要，你们要拿比尔的卡配比来的。给三奶奶，没路要比比了。第二年所以，徐大瑞也没有特别招人嘛。没阿婆嘛，不老配嘛，讲也嘛讲给，不老配用嘛也是开比没。我先阿努苏白苏的带有先招，阿明也得够给比来把没。大比了三奶奶耶，这是这么你的耶，这是卡巴内苏。没阿大哥给给阿那卡西瓦比，没阿阿婆妈讲的了，阿没婆妈妈讲哪给我，什么也塞开的。特别没阿难度啥也吃过了，没阿给吧我，都得给邓永生西达嘞，没有为啥，阿那么低给阿啦。赵妈老表，得了他三十也没嘛条账了，没咋整好吧我，给钱没收，阿少女别弄了给嘛，路要的别别了，三奶奶。三奶奶哈，你妈我这组店长太太表叔比，阿毛那个特别端里老人。这六年，三奶奶对送多少卡？得着话那讲嘛，三奶奶个所有端子，该片啥当怎么表白？这一代他也开个，找那追我，我要表个端里的。那着你们那白嘛，阿瞅看你嘛，三奶奶么虚弱一转，来两下回家一卡，胡刚打我这尼亚嘛，将来得听亚瑞那对送你的，三奶奶让我按我说对面这样里着人。三奶奶对送多少边那半夜追嘛，送给月都到了高。学校边穿越一路路走的途里头，
ลูลูลูจ้าลูลูตัดวารีน่าชั่งมือกูแข่งใจอย่างลีรอเร่ตัวมาอะไรอย่างมาเชียร์หน้าแบบดีมาชาวจีนก็วิ่งอย่างน่าเสียใจไปตัวเด็ดเด็ดตัวเดียวเลี้ยงวุ้นเล็ดลูวิ่งอย่างได้แค่ลีจ้าลีรอเร่จะลงเนี่ยจะยังมาจอร์เรมาลูเดียวพี่ทัวร์ลารีจะก็ลงเนี่ยอย่างวิสารีวิสันฮารีอันนี้อยากเจอข้ามานี่มั้งอ่ะเชี่ยวคงทัวร์ลายเดนี่มั้งงูมันมีอะไรไม่ดีเลยยายด้วยเมงกลีมาจังเลยจะใจเย็นตัวลีเร่ไม่เอาไปดูเลยจะมา ซ้อว่าออดันจาระไม่ออดันละเขาไปเช่นบาลูออร่าเลยจะมาเอาจ้าอะไรส่วนนี้หรือวะจ้าเป็นมาเลยน้ำมาเจงให้บาบีตัวเมงกลีกูอาเกะแค่ตัวเดชจีไลเดเมงกลีมาอัตนาเซเวนเจอีเวคันชิบีอัตตาผิวผิวมีลมมีแผงกาวกาวเนี่ยชอบมอตัวจะอุบเชบีเลยฮะที่เลสวยอ่ะไอ้ลูกสุกาน้ากูเชิดแล้วนั่นสุดตัวเลยพับเพลโลเลยไม่อาที่เลสวยมีอุ้มยิ้มบุลูละ เมียนบุรีเช่นเป็นมาเมียนบุรีเลยทำไมเมียนเนี่ยเรียกเมกลีที่เอาสีมาจะมาจากขามเมียนบุรีที่เลสวยเนี่ยปองแสนจู่ๆไปทำไมแม่ตู้สีมาจะเอาไปเผชิญที่เลือบอยู่เลยนับไปอย่างเอ้ยเลสวยอ่ะแต่พี่เราจับผู้ก้าวหน้าไปเลยมาตั้งใจเนี่ยตู้เลสวยชัดเจนเนี่ยจะคู่เนี่ยจะคู่เจ้าหน้าไปเลือบอยู่เลยเอ้ยเมกลีสวยเท่าเลยพามันเพียบผู้แต่ว่าทำไมเมียนเนี่ยเรียกสุรอ่ะสีเนี่ยเราถ้าเชื่อไม่รู้ชนเองไม่เอาตู้จู่ๆละตู้นั่นแ
mine consul yali diamave. Duna me malalu corre. Though at tamamunet uveli. Get a madorameno. Tello suga dorego piwentoya. Name out date miali dovati. Tellone la ninge tareca. Mine po honem out luri yala taviani. Ula poa sananta dango pio piala deca. Ede riga. Dia terenio todo dabi babi. Ailu testa machiedu. Siga paute lumiole. Todo de kema alumashibau. A good account todo laya te hiwe jaga. A kukama. Nenebu nezeria. India neze baganibi. Todo ni de mimbo neva go juto when yasa puni bili. Dada. Dime sari yango dona dito dabu. Todo ma. Lane ia lui ari amyati lude. Mute do yegani amyati luni bae. Dada. Nenapuri yango dona dito po. Ula porosia, lene ia lui ari. Shadala aguni base de po. Mimpo de kemalia, malai lularaba. Dikalapu nezeria. Todo piu, nimu yun and nashani tarababela. Dej nezo, deno zuzo sogara, donze shinibi. Ili, blue epipi, benia mabe pipi. Gomi, good by nagu. Tiba sogala luaro, lapaitini lumiao. A yeti, duisia mabe. Mimpo de kemali down at agunu. Took biba me. Talogari be like a. Durane nimano nigo niana, diago yete alidore. Talone nimango yete be, season if you lobby and out, nimane songa yuata the two, my bongo laidwa dalidore. My bongo yala pigriga, nimano de drima, de yamam ala yarobe, biaza daikairi, say ye late muri, sarigo, late then tatare. The kemale sonanago, nimang yet dumb yashan lays where be like be and out, nimama, say the tenet timide. Tello Pinia Tema, the Tatana Mahobau, Son and Adra, any other Sondia Pimago, so you need a dozen up here, be. Now that ye name it, Dari Camaro, the Kemali Son and I ye widow, Miglia Yala Biro, Nimango, Damian Rezel, Biala Bidi. Son and Aha, Mimi Tama Lezwego, Bata Udorali, Badra Udorali. Miglia Labi and Lezwego, Mimi Lema, Biale Suelase, Miglia Ga. The Kemalia, a yiddity Biosia, she edra. Kama sang neo lake bu malai parishe. Kami, makuwe lake bami. Mikalia piatra tapia ka nima ha, mozo dago yu, kama sang dringo lake lidore. Talone na bai ma, atamyama bi simyana bi ma, nenapu ne te rigo atina dabi, dianda lumuri e dolan yi, da pi bi ne mindalare tin pipi yi. Nima no de rimali, amandugo agagwe yu bi, lusu quega, luyago shanan gezari. A dancing shouting be a camaro, name out the outer language dolly dory. Do belong to April Dalemati be. Do no laro, dog on Tiria, Dorima, a melee deca, Ailu adumuni, a melee nita than up here be. A dancing car, Tahi than it yelled abbey. Name out the pemoma nay in it, Yadamia brady arrigo, you so name me down. Canazaro, Dodula than with Diabi, Dorima, Lunia Tolara, melee day. Atanga says on Luzi de Une, Atana say Wednesday, Mingle de Uru Pietari. The Rory, the Ben Ago Yau de Kama, Nimanga, the Benboa, Lambio, Adam Bulide, Dima.
Mea palo ni ale. Jano doka te dia ba abaye, jano guni ba. Tepe mo a singe li gwe. Sasua ma di nama, jahin tan vi jahare. Aku taro ni aga te yedaka o pala jahare. Taman jahare mea pianim la. Tepe ao yao kama, ngao ane a piuni kani yo me. Ni mao tepe mo a masin di bene sen sa ni rago, apu di a sim shi hane lan piolai di. Hey lunge, tepe mo a singe li gwe, bari sen sa ni ale. Ho, ho ke. Tepe ago yao biro mengle go mien eka, ni mao say te ma sawi zo a pia doare. Taniya ma mien buren lu ten lai da. Mea badu le. Jano na me ni mao lu ko baare. Maen po a la yine, neje sa taare ne dui lu dibe go yao la ra ba. Mea neje do la yi tama la. Pio da pio wa gwe. Chige lu miha, neje do la yi tama di yao sui le. Diniya ma ba ma enien pia siya wa u. Ba jang le su ro, ngaru gure nga neje riu mong ni ra be. Ako wa, song kei ba ma ni bu la. Iho de, nga song kei wa da di yao pe. Mea song kei nebe ya pulu la. Maho pao, jama me sui diang ne du lu meji da. Jalo ne, apu yi ne gao ma liya taro yu ao ko doare. Da ba yu alu ko da le ye. Maikon. Huh? Maikon, ho la. Ho da li pa lu le. Ba ma pia pao ba, na me jau lu meji da wa. Ho da li, do yu alu di miare a jau ni anya je shi de gui. Jalo ne, taro ni de ingu ko doang li doare. En yao do, en lai da, a chem lao chan ipio da le ma di bi. Tung nula ro, mengali ka tu go mien eka, apio ne nao sa de. Ako, nula bi la. Nula bi, padu ma ma shi jau la. Di ma, jamaro mi po ni ape ni jare. Aba yu areo ata toa bu re. Ako, bim ma la re yi chulai pa la. Ore ma yi nge te ta shi ye li. Menge ta re yi ro ma chobi a si ne, san jau ne ma ve toa churo me. O, ma pia bu te ne. Ba jang li. So so awe eri san jau da wai ma, ne jay sa ta re pia toa ra du le a ye li. Aku mienla mila sala lo ni bao me. Nao biro aku da yu le, long zong wa thapu kao ne no. Ke, men biro ane be san chao ne omo doara wao, di ma be churo me. Bebe, waji rao go di be, aku be shi nge lai ba me. En lo su ga mengele si ma waji rao go yu, ure go yi nge te ga, xe zo yen apo en yi go chun lai de ka, du le be ma sui ta re sui zo go, mengele ga mien doare. He, di sui zo ha? Mea di sui zo di lu la. Da, zao mien shen le zwe ma hao pula agu ye. Hao ba re. Zama ima kana kana ma de. Eri sui zu miu sui taan lu diao. Zama si ma za kana ya yao la da de li. Du yao la yin le. Di sui zu miu amie sui ta da de. Eri dua agu ne te du ra be. Agu sui zu zama o kana bia ba la. Hao ba re. Da, zao mien shen le zwe ase ba be. Da bi me, di lue zi ha da wepe shi di da. Me a di lue zi u di lu la. Ti ba re. Di le zaye da waka zama si ma shi ni ha li. Me yo ngā taka dwe bu re, me hu kao tango bo wa dore ma, zang lai khen alo bie ne, ngā ne dwe ke bu re ma ho la. Ho ba re, ta pien, me ya ngā o mien za kriya mami ni ya ma ho pu la. A sa ro tay ma mami ba u, di le zaye o mien ma mami doa ra. Ta pien, me ya ma la sure me gli bo li, ho la. Ho, me si ma shi ye le zaye da ba yo pe ma li. E mo ma tay na re, La, doa ji ha ao. Dane, di le zoe o miya beya ya ra li. Jama, ten zai hao taku riya ya ki ra. Di le zoe shi ya ni ao, jama yi apwa di ao pe di di. Me apwa apadu li. Jama apwa aku di ma ma shi ro ba u. Me apwa di le zoe ne bata biro ba biyo ta di li. Da cha ro ba ma biyo ba u. Dane zai yi, di le zoe da we shi lu di ao tiu yao la li me lu biyo ta ri. Me apwa na miya apadu li. Apwa tu zang apadu ma biyo yao lu ma ta ri li. Ni mao ta bian da cha cha lai di. Mimi ne ma la ru a jama. Mimi ma di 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 liu wa cha da ku gu ro. Si ni li me lu. Sa te ma ti ni mi li ro ri. Jau miya shen shi ba bi song yin di di si di. Tu ma zu shi long ya ta dui ba ri. Na ka na sa ku na long ya ta dui li ba ri. Da jau ma ta sa ne du ri. Ma ta te du ri si yao da yin. U ba pi ta bi. Ma la ye a po pi tu u ta po ngak biu bia ni ra. Da ge ro di pi si na ku wa sa sa mu si di. A ta hao ngak a jau ni si di. Balu a dey hangmyo le. Di pia pia diya zaro zake baabi. A yinu ngā di ba ma, mani pūdra sure ne zi tane shi ge pūre. Eri ma, mani pūdra ka duye kao ne, bayan tamiro ne mnita mnya ke zare salanwile shi ge re. Nao do taro zin kwe kwa dwa zare, jalo kwe kwa ka ni ma, jau mien shen le seo, da wasi pia yu cha biro. Nao boa ma piang le sotri cha bu, jau mien shen le seo da te pia cha bi, da sa su ke zare li. Aku minu niyo ka, jau mien shen le seo da wasi shi ni zare du zin suro. Bawa ao ngā lūwēn zāri pia jā mēlu ngā tēnē.
Không hậu đó, mình đâu lưu nghe chân suy nghĩ chi chào bỏ quê. Cái, à bà đô rê của mẹ lại tỏa chị ông mê. À bà bất thư ạ phô khó tỏa mà lì. À bà đoàn bà bù nê, dọa rê yà tiêu cụ, hẹn ra bí mẹ sụ bí ạ phô khó tỏa lại bà mê. Đà lô sô gà trì đài, bà lần này gửi mà mì yu bè sơn tỏa rê đoà, nì mong tiêu ạ ổ nì lì đò rê. Thì lê xoay yà nà chào nè bà tà tà rưu, mẹ lê tì thà bí bí sô rô, thì lê xe tù vết xì xì chà rê tù nà ưu hà. Ayan bawa ka chetu risura, men la kandala. Chamama pio tafu. Aba pio rano jabu rabe. Eri chanyo, menteke yonzi de lae. Pio le mala, meo below the boyadale. Chamama pio tafu go. Meo nga taku pio me mala. Ludiao ne diao chitari, nita shitari sura. Taman chan nepe naimu. Ba tau ban pisima le malu apu. Do ne do, nita sene chicken antenna atika tari. A dao taku go down tiaramu pitemu. Cô thân ái rồi, đi lên xe nó khu này bắt đầu bị liều vật để ở trong đó khu xí lô xí lê ông mẹ lúc thế này. Đã nên dạy nó ở phía bờ lan lên miền lùm nhau lên mà đi. Cô đâu khai nhau đi đâu mà, ở khu lô ở cùng nhị bị nhà chị giúp đỡ mà đi. Cô mới ở nhà lý tiếng lục khe mà đi mà là. Bà lão ngủ ra lên mà là gì? Chăm áo bao đôi bây giờ xem mà gặp phía mi lô bà. Bà hoa sura sáng chơi được lô, ở chơi sura này, tây bây giờ sáng chơi ở nhà được khu về. Hô hú gặp đầu ngô mà ở khu sa đôi kia bị tiếng là cái gì à? Ở khu về em nhận thấy nhà này à? Đã nên chăm áo xì yong làm sự ra tí lù, sao mẹo nè mì ra lì? À cô đi và đi nèo yong làm bùa lì, à cháu nè em mưu mưu phân nì kê chà lì. Bà lù phân nì kê chà lì mà là, à cô rõ mẹ yà xa gà rìu nàm lì nài nò u, cô nà lì yàng lì nè nè lào xuyên bìa bì bà hù. Đã nên chà yên, à cô chăm áo xì mẹ yong yàng phân nì kê rì tù à, đã chá tùm hò bà u, chăm áo yà bùa thò mẹn xà hà bì. Thò mẹn xà hù là, bè thò mẹn xà lì yên, xong kê yà thò mẹn xà là, hù bà rì. Every door means a tomorrow year of Hawa. Tamasia lazed by a two beat haraba. Together, delay say a passion a cigar. Dioba mala, lazed by share cigar patule. Tamasi ma she a lazed by share a cigar. My poor at the Kemali son an hour ago. Son anna, hola. How barry? The Kemali son an eye lazed by. Tapie, Messio delay say a palo young lies rowley. Dioba biba mala. Erika Malaga, Domesa ne patate a tanga rigo, bio piang lido re. Nimao dia, my bo honango, piang la reka, the Kemali sonanane, shebo yebedria, wanda aya pietare. Thru alo, nimao dress sepu nizara. Gunimao piang la bila. Aloa gunimao dress sepu nizara. Akulo piang la ramabe, se iare she. Jesu de mari, the Kemali. Gunimao notary, sangre kezare kesariaro, a do ami mari. Cô cháu đại bồi mà, nè chân nhân này phiêu rì ở đâu ở trên nào đó ấy lù tì à rì. Nì mà ở kẻ trên cái đề lù rì à lì, thì ở lòng bình bà bì. Thì bùi à rò, chấm à rùm như chất đồ lành thầm à rì ở xoay gù, bia tà nàng kẻ đề bùi xoay mà mà bà ù. Hô bà rì tà kì mà lì, à lòng xoan xoan tà mẹ xoan vè kê chà lù, à cù lù ảm mì kê chà rà bà. Chà nà hù đà rì à ảm bùi à, chà nà hù đà mưu tà lòng trà, chàng bì trà ảm bùi bà vè tà kì mà lì. Bà vè bì phê A cô lô bìm tìm mặc hạp yang lao lê, wan ta lao vare shay. Nima bìm la bìm nào tên nha bà ma, am wake an egg boy go, jem ba bay lì rore. Son an anne nima no saka bionese, the ronny out tiny ago, ludi out yang lare. Go out son an up yang lashania, son an anti my yang nidao, do abatule. Nibalaga nima ngô da tanzi ga me lai down. Tata maya missi ba go nibla. A tema ete you e wood zibu an busubu, mikiliaru to ma mata vare. Chúng ta có nên cái lối mà chọn đi ra. Nên là lấy bia, ai thấy rồi phải đóng hay phải thả bì. Sau là mà anh sẽ cứ lối sang nhà mà gặp mau. À cứ lối đi vào trên ai cái nhà mà ai thấy nhiều, nên là mà mình suy tiêu này đủ rồi nó. Xem ba sáu cái biểu là lên đi bả. Ai thấy à ai thấy sáu cái về biểu bả. Chúng ta hãy cố ý cố ra cái sau, thì ba sáu cái sáu cái biểu là mà gặp mau. Nên là lấy bia, chỉ là lấy biểu là để làm sáu số giảm lưu bao. Châu cả đôi này này bắt đầu lại, nên là lối đâu này cũng như. Bà lâu đào bí này thì lấy sổ lại mà mê này nó. Kê, lưu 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 lại giả gặp vô cháu à, châu tỏa lại bảo mê. Ồ, thật hẹn, châu đón thả rẻ ở phiêu bí vụ sân xa bù lê, tất là xả rẻ thật bí kê bí à xì. Mấy mẹ ta đi ao yếp bà hoa lông châu mù xù ra, ở đâu ở yếp chì ra bê. Xà rù công bà ca tà nà rì nè lê ca quê lù mì à, chơi hoa chán thả rẻ xì xẹn ốc xà rì nè lê, tà xì lù mì à vù, xuê miô mì bà mong bà à tà ng Mấy mẹ ta đi ao yếp sẵn này tế khảo lông cho mù trọ. Bà hoa đá tất cả mà, dòng dì xây cha rẻ ở phố gàng đi ao sĩ mà trên đề mẹ lù, chấm mà trẻ nè. Thì tuyệt chấm mà nì nè, xuyên chế bài nguyên xì yếp lù xuyên nàng mà,
แม่มาตาเดียวเพี้ยนเลยลูกใส่ตัวอะไรกูมาในน้ารู้อาแม่มาเว้เก๋เนี่ยน่ะล่ะพี่อ่ะด้วยสาวเวจ่ายอ่ะกูนี่มาน้าเตียนเนี่ยแค่ใจค่ะไม่พอหอนะอ่ะด้วยงูมันมีอะไรเนี่ยอันนี้จะคือวิญญาณลาลีรอเลยจะกูรู้อันไหนอย่างล้วนทารีตัดตัวกะตอนนี้ยามาตอนนี้กูวิชาตัวลาปงมาเล่นยานลาลีอ่ะสาวเนี่ยสวยสวยเนี่ยจะชาสาวอยู่เลยไล่แหล่ทารีไปเลยดี จะลงเนี่ยมาจากกี่มาเมื่อไหร่มาแกสีมาสู้ๆว่าออเดอร์จะจ่ายได้ด้วยฮะเอรินี่อาเป็นคนพิลาเกล้าหนีมาอย่างตัวเราลูเรียนไว้ที่นี่เลยมาเลจานี่เด้สาวที่อยากกูเล่นยังไงเด้ไปลูกจะตายเลยงานเล่นหมกซุลงหลาจ้ามาบีผู้กองจะจอมาเลยงานไม่อยากพูดเรื่องนี้มาด้วยบุญตัดว่ามาชิดละป่าบีอะคือตัดว่าเราไปลูกตัดว่าเลยไม่ติวที่แบบมาลูกที่อยากกูตัดทางเก็บบีลูเรียที่แบบอยากหนีลงมาตัวแม่สั่งไปตัวเรางานยังไงใหญ่เลยจะไปไหม งานอะไรตัวเราเลยตัวมาด้วยยาเบี้ยมูน้าส่งเชนซิโออัตลาเล็กของเธอตัวเราเป็นยังไงเด้ไปรู้ตัวว่ามีอะไรไม่ตีบ่าวลูลูลูจ้าลูลูจ้าลูลูเนี่ยอะไรด่าโตมีเนี่ยกูนี่มาแต่ยารีจี้ยาระจ้าทำมาหมดจะได้กล่าวกับทายลูเทนซิอาชีวิเม่จ้าละแต่ยาทำมาจิวมันน่าผู้ยาแต่แกเล่าเขาได้ส่วนเลยที่แต่ยาลังในเราชัดเจนไม่ได้หมดเส้นสายโตแค่เดียวจ้าเสมาหน่อยมือส่วนเนาะมาเก่าสู้ว่าจะเก่าเก่าทำมาหมด ทำไมเจ้าเรียนยาที่แทนวันนี้มาลำมันตีด่าจะรู้ที่เอาเดียวเทนเจไปจ้างลีดอเร่จะรู้เนี่ยนี่มาแข่งกูยาวเด็กขามารอไม่มีเหตุเจ้าเนี่ยเฉลยสวยที่ส่งที่อยากวันอยู่ตัวเราตีไรเดแสนจะจีต่อเลยประตูเลสร้างอภิมบ่าวไปถ้าเจ้าประตูมาอธิมาไปรอไว้แต่ที่เนี่ยนี่ยันตาชีดอเร่น้าจันนี่แค่ใจค่ะเจ้านั่นนี่ประมาณสี่เนี่ยสี่อุเนกับมองเป็นในตัวชาในเดอุไซลงเปลี่ยนลาเร่ อุไซลงหาอัตงาเสจอยเวชีปีอัตาผิวผิวเอเยมเนี่ยเนี่ยเพี้ยละตัวละนี่เสพเชียบีเจ้าลูกเนี่ยจะยังมานี่มองเนี่ยทอมเอนซารุไทยได้ดูยาบีทอมเอนซาก้าลองเนี่ยดาวก็คงเส้นตัวลีเดนี่มองน้ำมาไหลจีร้องอาซาหน้าหลังมาดูยาเราบีทอมเอนซาเหยื่อตายอยู่เนี่ยยันสันตัวละดาวเอออันนี้มีอะไรไม่เพี้ยป้าจีน้าไปยาดีมาแต่เราเชียร์ไม่พอหันงูแต่ที่จะคงยาวลาเร่ ไม่พอหันตัวอุ้ยยาวใจขยันด้วยเนเจมยันอภิวรีที่บ้านกูลานีบิลุพี่ปียาอะคือค่ะไม่ค่อยอยากจะคุยลงมาสักแค่ชาเนียสุเรตเร่เอริเทเรนาพี่ปีเร่เนเจอร์ปากกาเนียยี่เนเจมาแต่พยายามตัวตระกูลกังสามเนียเจมพี่ปีแต่ว่าจะพยายามตัวมันมียาเจน่าพี่ปีเร่มันอะไรกันนี่ค่ะมาอนาคตดาวงบ้ามาเนเจอร์และเจนวีสักขวาตัวจากลีดอเร่ มองเลยไปในกุเรค่ะป้าเวนเซนต์ว่าได้เสียงอับยังเลยไม่หมดตัวยันนี้นี่มองดูว่ารู้ดาวงบ่จะก้าอาจารย์ยงเลจ่าตีส่งนี่เดเนเจอร์ทั้งงานนี้ตอนนั้นสาเรียทำยาเปียสีริโกไล่แหล่สู่สังเตนเซนในใจริชาตุยาดาริกาลูชิยองเนเจอริโกอับยันนารายเนลูซังคาวริโกเชจูมาส่งในอังชินในใจราที่ว่ามาอุตาพนุมาลารุในใจมั้งล่ะเสียมาลารุในตีลุล่ะเขาแก่ตีบาร์เร แต่รู้ชี้จ่าตีมาเขาละเจียร์ยอมยาเป็นมานี่จ้าบารีทำไมแม่คุณเราไม่ชี้จ่าเราบ้างเป็นยังยาวตัวลุเลยพี่เอ๋หนอสักก้าชี้ชีเวียบ้างแต่ว่าทำไมมิวเนียร์ยังน่าสงอมวยสักแค่มิวสติบ่มาลารุยเอ็ดดอทอมเอ็นซาสุราทำไมมิวเนียร์ยังมาหน้าเมจิเวลีจ้าเราจ้าเกวียบ้างลูกเดียกูตั้มยานี่ยาสวยเต็มบีโหหูเก่าจ้าจ้าจะพักค่ะยาดูยามาตัวเปลี่ยนสมยงนี่ลูกเต็มใจทำไมแม่คุณเราอยากเปลี่ยนหลานตัวยานี่อ๋อเขาละ ตัวไม่ยาวลากันเลยมามาลาโรตาพิสิวเนเจอร์ตรงไหนทำไมถึงยาวยาวลาเร่ไอ้ลูกแต่เห็นใจเลยเดเนเจอร์ยาเอริแต่เรื่องเลยใจโยเนเจอร์ตาตาเรื่องลาบิโยมาลาโรตาเผาพังก่อตาจาราไปเลยแล้วเลยยาวโยทำไมเจ้าลูลูรีทุนลาบิโยไหวไกด้าเนเจอร์ตรงมีติกมาลีโยลามาลาโรตาพาเลยเอริกเรียชีอาเบียวตัวราเอรินาโดอะคุสิอาโรไตทุนไลเดเนเจอร์ยาวลาบีมาลาโรนี่เดเอ็งลูกพิสิบยังไงจาราไปเลยโอ้พี่มาพี่ยังเลยบี เบี้ยเป็ดตีตามยาเหยาตาบีเลยมาลายกูอยากเชื่อในมันอยู่เชื่อใจกูมามีฮาร์ดูละกูนับแต่เคลื่อนยาเมนูคุลอพยศสุรินทร์จงเงียร์ละกูนิมาวดีเอาเสียมาเก้าสานในเชียร์ยูไนเต้ดาวดอกในเจริสีมาเต็งสียามีเยลเลนในพยศสุริกูเตสามันปงอพยังเงียจังลีดอเร่นิมาวโนดรีมันก็อยากไปยาวในจ้าเสมามันปงฮอนังกูจังว่าพยาอันยี่ริวันลาเร่ ลายอย่างอันนี้เป็นเรื่องมากมายแต่ยาใช่ไหมแม่แม่แต่แรกจะชอบไม่พอหนึ่งชั้นสิ่งกูเลี้ยงสัตว์เช่นกันลาลีดอเร่ไปรู้เพื่อตั้งเลสระเปียบบางพายังจะรู้กว่านี้มั้งยะจะเลี้ยงแม่โนมิชิโร่เขาแนวก็ยุ่งใส่เปียบสร้างจาราบะเบ่ถ้าพี่แม่ที่อันนี้เขาเนี่ยจะเอาเลยเนี่ย
တရဝစိတ်ညှို့ပညာလည်းတက်ကြပေါ်ရတယ်။တရုံနဲ့ရင်ဆိုင်တွေးလိုက်ရရင်ဘာလို့မှမသိအောင်ကြောင်နေတော့အဲ့လိုဖြစ်နေတော့တာပဲလေ။အဲ့မှာတို့တွေခံရတာပဲ။ဟုတ်တယ်နေမောင်ရ။တို့တွေလည်းဒီလောက်တိုက်ရိုက်ခိုင်းညံ့တာမှမဟုတ်တာ။တိုင်းပညာလည်းတက်ကြတာပဲ။ဒါပေမဲ့တရုံနဲ့တွေ့ရင်ဘာမှမမေရမတုံ့ပြန်နိုင်တာအခက်ဆုံးပဲ။အခုတခင်မလေးစောနေတာပါသွားပြီလား။ဟုတ်တယ်။သူ့ကိုဖမ်းသွားကြပြီ။မင်းတန်တန်မှားထားတဲ့ကြောင့်အခုလိုဖြစ်ရတာစိတ်မကောင်းပါဘူးနေမောင်ရဲ့။အခုထင်ရရတဲ့သူတွေအချိန်နဲ့ရောဘလို့ရှိသလဲဦးဆိုင်လုံးရဲ့ဈေးတွေကြောင့်အသက်တော့မသေးကြပါဘူးဒါပေမဲ့အတော့ခံစားရတယ်အခုဦးဆိုင်လုံးပြေးအောင်လာလို့လိုက်ကြည့်ပေးနေရလေဒါအရေးမကြီးဘူးဒုဘလုံးလုံးရဲ့ကောင်းမလဲတခင်မလေးစောနေတာမရှိရောလို့တခြားဆွေတော်မျိုးတော်တွေတည်ရင်တမျိုးဖြစ်ကုန်မယ်တို့လည်းအပြစ်တင်ကြလိမ့်မယ်မင်းစမ်းစားပါအောင်နေမောင်ရဲ့စောနေတာကိုပြေးရအောင်ရှားမှာပေါ့ဒီလိုပြောဆိုကသူတို့ရဲ့လုပ်ငန်းစဉ်ကိုစာကြောင်လေတော့တယ်ဒီလိုနဲ့စောနေတာကိုတွေ့တဲ့အချိန်မှာကျောက်ကလပ်စင်တစ်ခုပေါ်မှာတတိမိနေတာကိုတွေ့ရတယ်။ဇောနနာကိုတွေ့ရင်ဦးဆိုင်လုံးကသူ့ရဲ့ဆင်းမြစ်တွေနဲ့ပြုစုပေးတဲ့အခါတတိပြင်ရလာတယ်။သူတို့တတိရလာတဲ့အခါမှာကျောက်သွေးတစ်ခွက်ကိုတိုက်လိုက်တယ်။ဇောနနာမှာနီမောင်းကိုမြင်တဲ့အခါမှာတော့ဝမ်းသာဝမ်းနည်းဖြစ်ကငှို့ကြွေးလေတော့တယ်။တိတ်ပါတော့တခင်မလေးကျွန်တော်တို့ပေါ်ရလို့တခင်မလေးအခုလိုဒုက္ခရတာစိတ်မကောင်းပါဘူး။ကိုနီမောင်ရောက်လာတာကျမဝမ်းသာလိုက်တာကိုနီမောင်ရဲ့သူတို့ကတိတ်ပြီးတော့ကြောက်ဖို့ကောင်းတာပဲ။လူကိုယ်နဲ့ကြားစေးပေါက်နေတဲ့လူတွေလေ။တခင်မလေးကိုဘလို့နှိပ်စက်ကြသေးလဲ။ကျမတို့တော့ဘာမှမလုပ်ကြသေးပါဘူး။ပြောပုံရတော့ကိုနေမောင်နဲ့ပတ်သက်ပြီးမကျေနပ်လို့ဂလန်စားချေဖို့ကျမကိုဖမ်းလာကြတာလို့တော့တစုံတစသိရတာပဲ။တို့ကဘယ်သူတွေလဲဆိုတာတခင်မလေးသိလား။တို့မျက်နှာတွေရောမြင်ရလား။အဝင်းနဲ့ကြီးတွေခြုံထားတော့မျက်နှာအောင်လည်းမမြင်ရဘူး။ဘယ်သူဘယ်ဝါမှန်းလည်းမသိရပါဘူး။ဒါပေမဲ့အဲ့ဒီအဖွဲတွေမှာအမျိုးသမီးတွေအတောင်လည်းကြားရတယ်။ကိုနေမောင်အာယုံမတက်ခင်မှာကျုပ်တို့အပြင်ပြန်ထွက်ကြရအောင်။တယောက်ကတတိပေးလိုက်တဲ့အတွက်အားလုံးအပြင်ဘက်ကိုပြန်ထွက်ရန်ပြင်ကြောင်လေတော့တယ်။ထမန်းကုတ်တစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေတယ်။ဂူထဲမှာထမန်းနဲ့ခိုင်သားတွေစုံစုံလင်လင်ရောက်နေတာ။အဖွဲကောင်းဆောင်ဖြစ်တဲ့ဒေါ်မင်းဆာဟာကြောက်စင်တစ်ခုပေါ်မှာခောက်တုတ်ခောက်ပြန်ရှောင်နေတယ်။ငါဟာမိုင်းပုံဟော်နန်းကိုစုတ်ခွာခဲ့ပြီးကလေးကဒီဟော်နန်းကိုပြန်ရအောင်ပြန်ရအောင်စီမံကိန်းတွေချပြီးတော့လုပ်ခဲ့ရတယ်။လူဆိုတာကိုလိုချင်တာရဖို့ရည်ရွယ်ချက်ကြီးကြီးထားပြီးမရရအောင်စူးစမ်းဆောင်ရွက်နိုင်တဲ့စွာရှိရတယ်။ရည်ရွယ်ချက်အောင်မြင်မှုဆိုရင်ဘဝနဲ့ရင်တန်ရင်ရတယ်။နောက်ဆုံးအသက်နဲ့ရင်တန်ရင်ရတယ်။မစူးစမ်းဘဲထိုင်နေရထက်စာရင်စူးစမ်းရင်အသက်ဆော့တာပိုပြီးတော့မြတ်တယ်။ငါဘဝမှာရည်ရွယ်ချက်အောင်မြင်မှုအချိန်ကာလများစွာဘဝအမျိုးမျိုးကိုရင်နှီးမြှုပ်နှံခဲ့ရတယ်။ဒါရီယာတကယ်တော့စိတ်ကူးရင်မီပြောနေရမှာမဟုတ်ဘူး။ငါအနည်းနဲ့အလားလားကစူးစမ်းအားထုတ်ခဲ့ရတာတွေကိုဒင်းတို့ကြောင့်တော့အပြက်စီးမခံနိုင်ဘူး။နှစ်ယောက်စလုံးကိုအသေးတက်ပြီးငါလည်းသက်ဆိုင်တဲ့ဟော်နန်းအမွေကိုရအောင်ယူရမယ်ဟိအဖွားရဲ့အပြစ်မဲ့တဲ့သူတွေဒုက္ခရအောင်အသက်ဆုံးရှုံးမလုပ်ပါနဲ့တော့အဖွားရဲ့အာဃာတတရားတွေရန်ရိုးဖွဲ့မှုတွေကိုရတန်းကရက်ပါတော့ကျွန်မလည်းအဖွားခိုင်းတာတွေမလုပ်ချင်တော့ပါဘူးဟင်မိမာလားနေရဒီစကားမျိုးပြောရအောင်ငါတွေးမဟုတ်ဘူးလားထမန်းနဲ့ခိုင်းဝယ်မဟုတ်ဘူးလားပြောစမ်းမာလာတိတိမြပြောရမယ်ဆိုရင်ထမန်းမျိုးနဲ့ဝင်တိုင်းအပြစ်မဲ့တဲ့သူတွေပေါ်မှာဒုက္ခမပေးကြဘူးမရက်စက်ကြဘူးကိုနီမာရောတခင်မလေးစောနန္ဒာရောကျမတို့ကိုဘလုံးမဒုက္ခပေးကြတဲ့သူတွေမဟုတ်ဘူးကို့အန်ရပေးတဲ့သူတွေကိုအကြောင်းမဲ့ရန်ရှာရဲဆိုတာအဖွားမတရားဘူးဟဲ့သမီးကို့အဖွားကိုဒီလိုမပြောနဲ့လေတိတ်ဆန်းပါလားနင်ကတော့ဘာမှမိကြောင်းမဲ့ရေကင်းပြစရာမလိုဘူးငါကောင်းမဲ့လို့စီစဉ်တာကိုနင်တို့တရားမှဖျက်လို့မရဘူးကြိုက်လေလောက်ရမှာပဲမကြိုက်လေလောက်ရမှာပဲဘသူမစုံငါရဲ့စီစဉ်တွေကိုပြက်စီအောင်လုပ်မယ်ဆိုရင်တော့တမလွန်ဘဝအသက်နဲ့လာတောင်းမှမို့တာပြန်ထားပြီတော့သမီးရလေအဖွားကိုဘာကြောင့်ဒီလိုပြန်ပြောရတာလဲ။ तू ကမှန်နေတယ်။ဘယ်တော့မှနောက်ဆုတ်တက်တဲ့လူစားမျိုးမှမဟုတ်တာ။တော်ကြသမီးကိုအပြစ်မြင်နေပါအောင်ပဲကွယ်။မတတ်နိုင်ဘူးအဖရဲ့။အခုကိစ္စကအဖွားဘက်ကအတော့ကိုတရားလွန်နေ။ကိုအတားတခုရဲ့အတွက်နဲ့အပြစ်မဲ့တဲ့သူတွေကိုဒုက္ခလိုက်ပေးတယ်လို့ဖြစ်နေရဲ့လေ။အဲ့ဒါသမီးကိစ္စမဟုတ်ပါဘူးကွယ်။အဘတို့ကသူ့ကိုလွန်ဆန်ဝင်တာမှမဟုတ်တာ။သူခိုင်းတဲ့အတိုင်းလောက်ကြောင်ကလွဲပြီးဘာများတတ်နိုင်ချမှာလေ။ तू မဟာကြောင်မြတ်ရှင်လေးဆွဲတစ်ခုကိုယူတစုံတစ်ခုကိုဆုံးဖြတ်ချက်ချပြီးရနောက်ဂူပြင်ကိုထွက်ခဲ့လေတော့တယ်။ကိုနီမောင်လေးတခြားလူတွေမအားတဲ့ကြားထဲမှာကျမစီလာနေရတော့ပင်မနေရှာမှာပဲနော်။ဘာပဲဖြစ်ဖြစ်ပါကိုနီမောင်တော့ကျမကျေးဇူးတင်ပါတယ်။စောနန္ဒာနေကောင်းတာနေပါတခြားเจ้าတွေတိတ်မတွေးပါနဲ့ကျွန်တော်တို့အပန်းမကြည့်လာပါဘူး။နောက်ပြီးတော့တခင်မလေးကိုတရင်ကောင်းတစ်ခုပြောအောင်မေး။ဘာများလဲရင်။အော်တခြားတော့မဟုတ်ပါဘူး။အခုတလောင်းစွမ်ကိန်းရွာကအဘနဲ့အမေတို့ဒီလိုလာကြမယ်လို့တရင်ရတယ်။အခုဆွမ်ကိန်းတဲ့ဟန်တလိုင်းကအာဃာတတွေပြေးသွားပြီးတော့နှစ်ရွာတွေကပူးပေါင်းပြီးသွားပြီးဆိုတော့အင်းအားတော့များသွားပါပြီ။ဒါကြောင့်အဖကဒီဘက်မှာတော်လန်ရေးတပ်သားတွေလိုရင်အားဖြည့်ဖို့အတွက်
ชาตุยาตาริทับปูปีบุซีเซนีเอลูจาริวันตาเสียบอกกูนิมาเอจะมารู้สิมาลุงเอ้าตาวเดลีปูกังลีบอูลาพัวรอจะมารู้ไม่ปองด้วยอากูยาเรียงยันเดียบาเบอากูส่วนเองอัฐบายไต้เวรีมาจะมารู้บ้ากับมิวเชตุยเกาเนียเอาไม่แค่นี้เดลีอากูส่วนเองเจริยากัจเชเนชันเอพัดยาราสกุลปียาวิลูอัฐเอาดอริเซียตียาเรดาจันโรดามิงลาเดลีมาเบอุยดอรัวเลอมารู้สิไลบาเร จะมารู้ยังไม่บอกบ้ากับอังเวรีฮะกูนิมาโนอุสานเนี่ยมิวเชตุยเจ้าหญิงรำลูวันตาคงอยู่บ้านเร่ดาโรจะโนดูรีซูซี่ยืนอยู่เคจารุจะรู้อังเวรียากี่ดาวาเบ้ที่ว่ากาจาวันนี้พี่รอจะโนดูกาวนาบอสอนอะไรพะเลกูนิมาฮะที่ฮะดาวันพี่ยานีส่งแกงอุปยันจันนีบีลาโฮมาลอยฮะเมตุจันนีเกวิทมาเย่เอ้ยลูรอเลมาฮอบเอาเอเดสระอัชเชนดานอเลกูอยากกูอยากพี่ยานาเบลีกูนิมาฮะดาวันยานาเรสุบิเม กูนิมาเงี้ยเล่าเหตุการณ์จีบีอาลงว่าทบจ้าจ่าเร่ที่มาอันนี้ได้บอกซีเซมิชิวลาจะน้องอันนี้ได้เจเนสโซย์ย์สอนนารันและขมามลล่ากูนิมาอันนี้ได้เมสโซย์ย์ไม่บอกหัวเนี่ยอันนี้ได้กับพ่อมีรถจู้จู้นี่มาเร่ที่สกัดจ้าร่างวันตาบาร์เรียจะน้องนี่เนี่ยจ่ายพี่จ้าวันนี้สามยี่ปีอันนี้พาร์เรียวจู้ยามให้จ้าวันนี้เจเนตีรามุส่งแกหัวพี่ยามมาว่าอืมกูนิมาลูลูมิวาโร่จ่ายพี่จะยอมให้ตาสู้จ้าบ้า อากูอาไทยเดียวจ้างเขาเดียวไปเลยเอริใช่ไหมบิ๊กเลยอยากเวลาเรียด้วยกูนี่มาเอาตัวไปเอเดียวอย่างนี้เลยแค่มาสั่งมาสั่งนี่มาเลยจะรู้ลาเปลี่ยนด้วยเปลี่ยนหัวทนายยาเอเดียมาจะชาดูโมเพนีไม่คุยยามามาลาเช่นเดียวดูยังไงมาลาบ้าละกูแน่ใจพี่เสียชีโลมาลาไลค์ละกูไม่คุยยามจะเข้าเราอยู่ดอมาลารู้ชาดีเลยมาดูยาลูเซมกับเช่นนี้มีนะกูมาลาเอาตัวยานี่เลย จะมาเล่ากูตรียานี่บ้างเลยทำไมแม่เลิกกับตรียาสุรากูพิจารณาเชื่อลูกยามามาหัวตาตัวพิจารณาลบเชนียาสุรอวันนี้เสียด้วยเลยกูเสกุตรียาเนี่ยพี่บ้างเลยอากูมาลาตะคุ่มมีพี่สิมีบ้างมาลาอากูตะเคมาลีสอนนานเนี่ยและท่าจ้าเมสุเอริตรียาอเมเมลามาลาเอาไปดูพี่ราเลยอากูนี่เนี่ยไอ้เราไม่ยี่บ่าวกูไปจังเลยสุรอตะเคมาลีสอนนานประวันเนี่ยอากูบอกว่ามูเนี่ยมีลูกกว่าชาบารีชอบกูไปเลย พ่อจีไรลี่อธิยาพิเศษด้วยอากูเอ็งตัวมาว่าฮะเจ้าเมียเฉลี่ยสวยบ้าละแต่เจ้าเมียเฉลี่ยสวยสบายกูยังอายุงาจะมาสิมาเฉลี่ยสวยตัวเนี่ยอากูสิมาเฉลี่ยสวยเป้าหน้าอากูเสียเฉลี่ยสวยไปที่อยู่ตัวไรอพ่ออยู่แก่ไรอากูรู้เปลี่ยนไปเยอะด้วยมาแล้วเจ้าสุดจะมาเลยดีเลยสวยเป็นเช่นเช่นเด็กที่มาลิสต์นั่นเอาเปลี่ยนไปไรบ้างไหมเจ้าสุดจะมาลูบ้ากูยังมาแล้วอากูรู้เปลี่ยนไปกูยังรำไว้จีนันยาวะ เราไปรออากูเอเยจี้แต่ในทุกเรื่องเบี้ยวจะลงลากีราบ้าแต่ในเรื่องมาลาที่เกี่ยวมาลาที่เจ้าหนี้อากูลาเบี้ยวแม่อพาร์ตเองเป็นนี่เนี่ยมาจะมาคุณลงจะมาเมาปูแต่สบายเดียวสบายแต่เบี้ยจะมาเตจารีแต่เป็นแม่มาลากะอากูเนี่ยปัตตานีรอเบี้ยวแต่ในเทนุลาเบี้ยวราเบี้ยวมาลาแม่ด้วยส่วนอากูตั้งในตำแหน่งอากาเกวปีบ้าเมแต่ชาวโมบ่าวอากูอพาร์ตทำงานในไทยนารีฮะในเจสตาร์เนี่ยบางบีรอ เขาหน้าวันยาวได้ใครจะหัวเปลี่ยนเส้นในใจไปกูฮึเขาล่ะดีตรงนี้อะอาแม่ไม่ลามาละแต่เราไม่จากกันมาที่อยู่ลาจารอเมย์เราอากูรู้เปลี่ยนเส้นเสียเสียเปลี่ยนเส้นท่าวะเกิดจะมาตัวเราเมย์กูเนี่ยมาละเมนตัวเราไม่เพียบผู้เทนี่เลเซียร์น่าเปลี่ยวตัวเมนที่อยู่ลาเมย์ตีเมย์อุตรุยันชาจารีเมย์ที่มาเวนี่มาละอากูไม่อยู่ยามาลีเดียวเราสั่งเสียไปท่าวะเมย์แบบเชื่อป่าวกูยังอาบาลีจันนี่ที่อาสุรจะมาเปลี่ยนมาเพียบเมย์จะมาเปลี่
Suga Malaga, Tapian Dali Dore. Tamango Dringo Dubia Dare Tema, Miwam Dalia Shi, Dodam Yalonine, Yen Sayat Lidore. Nemo Noda Rimale, Malasima, Tanan Tabi Grega, Nederigo, Kuka, Dona Yedra, Yesen Muri, Bulo Dali Dore. Nesesa Darima, They say Yen Dalia Shi, Mimbo Honango, Abain Demoda Titalani Tabi. Newway Tamaro, Naya Bodana, Sunya Dali Dore. The Jama, Lu O'Dariani, Longane Contralari, Mamedan at the Kuha, the Kemali Sonana, a sound Shia Bago Gudari. A sound day out de Camaro, Daniama Yeni Sonana, Lemian Edra. Nella Honaye Musa de Kema. Nashi Nilianero, Nendinia Bluma Miana Ziao, he, Tibido. Nana, Long Shani. Dina, Jamu Dow Toby, Piane Dakaide, Domenzaga, a Yene Mamiao, Lemia Dolaswane. Tell at the Napago Adam Buga.
တရမကြတိုက်ခိုက်တဲ့အတွက်နေမောင်မှာတရီနဲ့ရှောင်ပြရလေတော့တယ်။ဒလုံးနဲ့ဒေါ်မင်းစာကျမ်းမကိုပြစ်ချသွားတယ်။ပြန်မထနိုင်ခင်မှာအပြင်းမဝင်လာတဲ့စိုင်းတော်ကဓာတ်နဲ့ခုံရံပြေးလာတယ်။နေမောင်ကမလုံနဲ့လို့ဟန်တားလိုက်တဲ့အတွက်စိုင်းတော်ကနေရာမှာတက်သွားတယ်။အဲ့ဒီအချိန်မှာအပြင်းမမောင်ရှိန်းနဲ့ငမဲလုံးတို့လည်းဝင်လာပြီ။စောစောကလှမ်းနဲ့ထိုးတဲ့သူမှမောင်ရှိန်းဖြစ်ပြီးမြားနဲ့ပြစ်တဲ့သူမှငမဲလုံး။ဒေါ်မင်းစာတယောက်ဘလုံးမှမလုံနိုင်တော့ပါစေ။နေမောင်နေမောင်နေ ਉ ငါမကြည့်ဘူးငါမကြည့်ဘူးဘတော့မှမကြည့်ဘူးဒလို့ဆိုကနှိမ့်သက်သွားလိတော့တယ်အဖွားကြီးကအတိုက်ရွံနေမလိုက်ဘူးအတော့အမြန်နေအပြင်မှာဒုလူတော်တော်များများတိုက်ခိုက်ပြီးဒီထဲဝင်လာတာဒီထဲမှာကိုနီမောင်ရှိနေလို့သားပေါ့မဟုတ်ရင်မလွယ်ဘူးဟုတ်တယ်အာဂါဒကလည်းကြည့်တယ်တခင်မလေးစောနန္ဒာနဲ့ကိုနီမောင်ကိုအညို့အတော့ထားပုံရတယ်အခုတော့သူ့ရဲ့အာဂါဒတရားကသူ့ကိုပြန်ပြီးတော့စာသိမ်းပေးလိုက်ပြီပေါ့တခြားအပြင်ကအချိန်တွေရောဘလို့ရှိသလဲ။ကောင်းပါလေကိုနီမောင်။ထမန်းနဲ့ဂိုင်းသားတွေရောနေဆက်ဆက်သားတွေတော်တော်များကိုချိန်မုံပြစ်နိုင်ကြပါရဲ့။အခုတို့စုခွာသွားကြပါပြီ။နေမောင်တို့အပြင်ကိုထွက်လာတော့ပန်ဝင်းကျန်တဝိုက်ရောင်နေတွေတန်းကအလင်းရောင်တွေထွန်းလဲစားပြုတ်နေကြပါပြီ။တနေရာမှာတော့ဖခင်ဖြစ်သူဦးထမုံအလောင်းနေမှာတရှုံရှုံငုံနေတဲ့မာလာကိုစိတ်မချမ်းမြေ့ဝရာတွေ့ရတယ်။အခုမာလာဘွားမှာအားကိုးစရာအဖလည်းမရှိတော့ဘူး။အဖွားလည်းမရှိတော့ဘူး။စေမကောင်ဖြစ်မိပါနေတော့မာလာရေပေးရရင်လည်းပေးသွားပါပြီမာလာဘွားအတွက်နှမလေးတယောက်လိုတသက်လုံးဆောက်ရှာပေးသွားပါမယ်နေပါစီတော့ကိုရေမာလာအတွက်နဲ့အပူမရှာပါနေတော့မာလာထိုင်နေမာလာကဲမဲ့ရှိပါစီတော့ဒီလောက်ရှုပ်ထွေးလာတဲ့လူပေါင်းလောကမှာလည်းမာလာမနေကြတော့ပါဘူးဒါကြောင့်ထမန်းကူကိုပြန်ပြီးတရားအားထုတ်ရင်းနဲ့ပဲမာလာဘွားကိုမြုပ်နှံဖို့ဆုံးဖြတ်လိုက်ပြီးပါပြီဟင်ဟုတ်ပါတယ်တရားအားထုတ်ရင်းနဲ့ပဲမာလာဘွားကိုအယူထုတ်ပါတော့မယ်အကူရောဘွားချမ်းမြေ့ပျော်ရွှင်နိုင်ကြပါစေလို့မာလာဆုတောင်းပေးခဲ့ပါရယ်အချိန်နေနေအလုံးပေးစေးသွားတဲ့ခါမှာစွန်ကိန်းရွာမှာဦးလာဖော်ရောစောနန္ဒာတို့ရဲ့ဆွေတော်မျိုးတော်တွေဖြစ်ကြတဲ့စောပါတဲ့ချုပ်ရောက်လာကြလေတော့တယ်တတို့တွေနေမောင်းနဲ့စောနန္ဒာတို့နှစ်ဦးကိုလက်ဆက်ပေးရစီစဉ်နေလက်မထက်မီတရမစောနန္ဒာကနေမောင်းကိုမေးလိတယ်ကိုနေမောင်းလူကြီးတွေကတော့ကျမတို့နေရာကိုလက်ထပ်ပေးဖို့စီစဉ်နေကြတယ်ကိုနေမောင်းရဲ့ဆန္ဒဘလို့ရှိတယ်လဲဆိုတာသိပြရစီကျွန်တော်ဘွားနဲ့စောနန္ဒာရဲ့ဘဝအခြေအနေကမိုးနဲ့မြင်လို့ကြွားချလာပါတယ်။ကျွန်တော်အနေနဲ့အိမ်မက်တစ်ခုလိုပဲထင်မိတယ်။ကျမတို့ဖြစ်ကတာဝန်တစ်ခုအနေနဲ့လက်ထပ်တာမျိုးဖြစ်နေမလားလို့ကျမတွေးနေမိတာ။တခါတည်းမှာတော့လောကကြီးရဲ့အပြောင်းလဲမြန်ဆန်တဲ့ဖြစ်ရပ်တွေဟာတိတ်ပြီးတော့အံ့ဩဖို့ကောင်းလာတယ်။ကျွန်တော်အနေနဲ့စောနန္ဒာလိုတာဝန်အမျိုးသမီးတစ်ယောက်နဲ့အခုလိုလက်ထပ်ရဖို့ဘယ်တော့မှမမျှော်လင့်ခဲ့ပါဘူး။ဒါမျှော်လင့်ရမယ့်ကိစ္စမျိုးလည်းမဟုတ်ဘူးလေ။ဒါပေမဲ့အခုဒီကိစ္စတွေကတကယ်ပဲဖြစ်လာတော့အံအောင်မရတော့အမှန်ပါပဲဒီအတွက်အံအောင်ဝမ်းတာမှုလည်းဖြစ်ရတယ်စောနန္ဒာကိုလည်းအားနာနေမိတယ်ဘာကြောင့်လဲရင်ကျွန်တော်ကိုမလွဲမရှောင်တာလက်ထတာမျိုးဖြစ်နေမှာစိုးလို့ပါကျမအမြင်မှာတော့တအုပ်နဲ့တအုပ်လက်တွဲပြီးဘဝတသက်သာခရီးကိုဖျက်ချဖို့ရည်ရွယ်ပြီးပြီဆိုရင်ဂုံပကာတနာတွေအစင်တန်းတွေဘာမှမလိုအပ်ဘူးထင်တယ်တကယ်အရေးအကြီးဆုံးကစစ်မှန်တဲ့မြေတောင်ခိုင်မာတဲ့တစ္ဆာတရားနဲ့အဲ့လိုအခြေခံတဲ့တအုပ်နဲ့တအုပ်နားလည်ခွင်လွှတ်မှုတွေပဲအရေးအကြီးဆုံးလို့ထင်နေကိုနီမောင်ရေမကြခင်မှာပဲလက်ထားရမယ့်ချက်သူစင်အခုမှမေတ္တာစကားပြောမယ်ဆိုရင်ရောမလုံဘူးလားကိုနီမောင်နေနဲ့ကျမတို့တကယ်မေတ္တာစင်နဲ့ချက်နိုင်မှာမလားတစ္ဆာရှိရဲ့သူမေတ္တာတရားကိုတန်ဖိုးထားတဲ့လူတရားကိုတကယ်မေတ္တာမရှိဘဲနဲ့တော့အမျိုးသမီးတရားကိုလက်ထပ်ဖို့စိတ်ကူးမှာမဟုတ်ပါဘူးကိုနီမောင်ကဒါကြီးကောင်းသလိုစကားပြောလဲအတော့ကောင်းတာပဲနော်ကိုနီမောင်စီကဒီစကားမျိုးကြားရတာကျမဖြင့်ကျေးနပ်ပျော်ရွှင်မိပါတယ်အမျိုးသမီးတယောက်ရဲ့ဘဝမှာဂုံပကာတနာအတိုင်းဝန်တွေဘလောက်ပဲရှိနေပါစေအရေးအကြီးဆုံးကကိုယ့်အပေါ်နားလည်မှုနဲ့ဘဝတသက်သာလက်တွဲသွားမယ့်ချက်သူပဲဒီအတွက်တော့စိတ်မပူပါနဲ့နန္နာရေကိုမင်းကိုတသက်လုံးစစ်စစ်နန္နာနဲ့လက်တွဲသွားပါမယ်လို့ချက်တဲ့စိတ်နဲ့ခရီးပေးပါရယ်နန္နာဝမ်းသာလိုက်တာမောင်ရေဒီလိုနဲ့နေမောင်နဲ့စောနန္နာတို့မင်္ဂလာပွဲကိုဟန်လိုင်းလာရွာမှာထိုးကြတဲ့ဧည့်သည်တအူရောက်လာတယ်တခြားသူမဟုတ်ဘင်းနန်းသူစားပင်ဖြစ်ပြီးတယ်နန်းသူစားမှာအရင်ကလိုမဟုတ်တော့ဘဲနဲ့အသွေးပြင်းရောအမူအရာပါပြောင်းလဲလာပြီးတည်တည်ငြိမ်ငြိမ်လေးဖြစ်လာပြီ။ကိုနီမောင်ဘဝအတွက်အခုလိုမြင်ရတာကျွန်မကျေနပ်မိပါတယ်။ဘဝဆိုတာစမ်းချက်တယ်လို့ဖိုးစာဆိုတာလည်းကိုလိုချင်တယ်လို့စွတ်ဖန်နေလို့မရပါဘူး။မေတ္တာတရားကိုစော်ကားမိသူဟာဘဝတသက်တာမှာစစ်မှန်တဲ့မေတ္တာတရားနဲ့ဘယ်တော့မှမစုံနိုင်တော့ဘူးဆိုတာကျွန်မယုံကြည်သွားပါပြီ။တကယ်တော့ကိုနီမောင်ရေနောင်နာဆိုတာလေနောင်မရတာမျိုးမဟုတ်ပါလား။မေတ္တာတရားရဲ့ဒဏ်ခတ်ခြင်းကိုခံရတဲ့သူတွေအတွက်နောင်နာဆိုတဲ့စုလက်ကလွဲလို့တခြားဘာနဲ့မှမထိုက်တန်ဘူးမေတ္တာတရားဥပိ္ပခပြုမိလို့တသက်လုံးစက်မှန်တဲ့မေတ္တာတရားနဲ့ပြန်မတွေ့နိုင်တော့တဲ့ကျမကစက်မှန်တဲ့ဖုစာပန်နဲ့
ဆောင်စီကိုရရဲကိုနီမောင်နဲ့တခင်မလေးစောနနာတို့နှစ်ဦးရဲ့ဘဝတာယာချမ်းပြပါစေလို့စူတောင်းပေးခဲ့ပါတယ်။မင်းဘဝအတွက်စက်မနဲ့မြတ်တာတရားနဲ့အနာမဖေးမလက်တွဲပေးနိုင်မဲ့ချက်သူတရားနဲ့တွေ့ပါစေလို့ကိုစူတောင်းပေးလိုက်ပါတယ်နှစ်သူစာရဲ့။နီမောင်ရဲ့နေမှာပဲတန်တန်တွေနဲ့တူဒီကနေ့ရဲ့မဟုရာရန်ဆွဲဆက်လက်အဆုံးတက်လို့ရတယ်။ ဒီနေ့ရဲ့ Ghost Story World ချန်နယ်ကနေထုတ်လွှင့်တင်ဆက်ပေးခဲ့တာကတော့စာရေးသူဒရိစကရေးသားထားတဲ့မဟုရာရန်ဆွဲဆိုတဲ့စိတ်ဝင်စားဖွယ်အပိုင်း33မိုင်းကိုထုတ်လွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခေါက်ဒီမှာလေပရိသတ်တွေစိတ်ဝင်စားစေမယ့်အကြောင်းအရာတွေဒါဆက်လက်ရွေးချယ်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချက်ခင်ကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစ